Okay, မင်္ဂလာပါ။ဒီဒီရဲ့ဒီနေ့ဒီ podcast ကပေါ့နော်။ပုံမှန် podcast နဲ့မတူဘူး။ဒါ friendship therapy ပေါ့နော်။ဒီဒီနဲ့ဖြိုးဖြိုးနဲ့က best friend ဖြစ်ပါတယ်။ business partner လည်းဟုတ်တယ်ပေါ့နော်။အဲ့တော့ဒီ podcast မှာဒီ podcast မှာကျွန်တော်တို့ညတော့တယောက်တယောက်မကြည်တဲ့အချက်တွေအကုန်လုံးပြောပါမယ်။ဟုတ်ပါတယ်။ပြီးတယောက်နဲ့တယောက်ပေါ့နော်။မေးခွန်းတွေလည်းမေးမယ်။ discussion တွေလည်းလုပ်မယ်။ discussion လုပ်မယ်။ကြည့်တဲ့သူတွေအတွက်ကိုတခုခု take away ရမယ်လို့ယုံကြည်ပါတယ်ပေါ့နော်။ဟုတ်ကဲ့။ပုံမှန် what friendship relationship ကိုဘယ်လိုပေးလုပ်လဲ။ပုံမှန် business partner တွေအနေနဲ့ဘယ်လိုမျိုး struggle တွေရှိလဲပေါ့နော်။ဟုတ်ဒီလိုစီးပွားရေးတောက်တဲ့ခါမှာ struggle တွေအများကြီးရှိတယ်။ကို go through လောက်ရတဲ့ဟာလည်းအများကြီးရှိတယ်။ဒီဟာတွေအကုန်လုံးကိုနှစ်ယောက်လုံးကပုံပုံနဲ့နဲ့ဆွေးနွေးပြတော့မှာဖြစ်ပါလေ။ဟုတ်ပါတယ်။ဘာမှမဖုံးထားပဲနဲ့။အဲ့တော့အရင်ဆုံးဘာမှမဖုံးထားပဲနဲ့တော်တော်တယောက်အလုပ်တူတူလုပ်တဲ့အချိန်မှာမကြိုက်ဆုံး၃ခုကိုပြောမယ်။၃ခုမနည်းဘူးလား။နည်းတော့နည်း။မကြိုက်တဲ့ချက်တွေအများကြီးပဲပေါ့နော်။โอเคว่าบ่เนาะจ้ะเราอยู่ด้วยกันเอ๊ะติ๊ชติ๊ชซินี่มาเปล่าเว้ยเนาะอ้าวถ้าวิดีโอลงนี่จ้ะป่ะเนาะอเมริกันนี่ไงนี่ไงโกไจ้ได้อัจฉะเนี่ยไม่ไจ้ได้อัจฉะป่ะเนาะฟีดแบคนี่แหละเราต้องติงเงินชั้นเดียวก็ตุ่ยไดงโกไปนี่จ้ะป่ะเนาะอ้าวไม่ก้าวในหาเนี่ยอะยังซะมั้ยก้าวในหาโกนอกซုံးมาโฟกัสเนี่ยอซုံးมาไปเปล่ามั้ยป่ะเนาะยังดีๆเนี่ยอะลอลอว่ายังก้าวในหาโฟกัสนอกซုံးมาเปล่ามั้ยโอเคอ้าวเกมเชนเจอร์เลยป่ะเนาะ business partner อันนี้เนี่ยยังเปล่ามั้ยเนาะ friendship อันนี้เนี่ยยังเปล่าအမားနဲ့အလုပ်လုပ်ရတာ business partner အနေနဲ့ကမကောင်းတဲ့အချက်ကအမား decision making အရင်နေရယ်အရှင်းနေရယ်အရှင်းကြရယ်ကျွန်တော်မှလေဒေါသတွေထွက်တဲ့ခါကျရင် contract တစ်ခုလုပ်ဖို့ရှက်လာကြရယ်စဉ်းစားကြည့်ဒီလား Yeah because contract ကဖြိုးအားတာတဲ့ဟာမဟုတ်ဘူးပြီးရင်အမားအတွက်လည်းမကြိုက်တဲ့ဟာဆိုတော့အချိန်ဆွဲတယ်ပေါ့နော်ပြောချင်တာတစ်ခါလေးကြာလေငါတို့လူတွေကအားကြတာအားကြတာပြောတချို့နေရာတွေလည်းငါတို့လည်းအားနေချက်တွေအများကြီးရှင်တော့ဟုတ်တယ်နေရယ်ဟုတ်တယ်decision making เนี่ยอะเทศิติจี้เล่ลาพี่เนาะဟုတ်တယ်โอเคအဲ့ဆိုသူ့ကိုမကြိုက်တာจ้ะ तू อ่ะအရန်ပြင်းထူရယ်ဗောနော်ကျွန်တော်သူနဲ့ရှင်သူများနဲ့ရှင်တော့ तू အပြင်းမထူကျွန်တော်နဲ့ရှင်အရန်ပြင်းထူတယ်တကခုခုဆိုရင်ပင်မန်းနေရာနဲ့ဗောပြီးတော့အဲ့ဒါ तू နဲ့ကျွန်တော်အလုံးလုံးတဲ့အထဲမှာနားလည်မှုအလွဲဆုံးရာဗောနော်ကျွန်တော်သူ့ကိုနားမလဲတော့ तू ဘာဖြစ်လို့တစ်ချိန်လုံးပြင်းနေရလဲဆိုပြီးတော့မှလေလုံးဝအလုံးတော်ဆက်မလုံးချင်တော့ရတီဖြစ်တယ်သိရမလားဒေါသတွေထွက်နေဒေါသတွေထွက်ပြီးတော့မှတော့ဒီတော့ရမ်းပြင်းတာလုံးမလုပ်တော့ဘူးပေါ့ဒါပေမဲ့နောက်ပိုင်းကျရင်အဆင်ပြေသွားရင်နော် Okay အဲ့ဒါလေဟိုပါပေါ့နော်မဖြိုးကြတော့ energy အရန်ရှိတဲ့တူအထက်မှာပါတယ်ပေါ့နော် energy တော့မှပုံမှန်လူနဲ့ရှင်တူကပိုရှိရယ်ပေါ့နော်အမမနေ့6နာရီထပြီးမှ gym ကို3နာရီတွားမလားတွားပြီးရင်တနေ့ကိုအလုပ်လုပ်ည7နာရီမှ gym နောက်ထပ်7နာရီပြန်တွားမလားရတယ်ပေါ့နော်အဲ့လိုလူစားမျိုးကျွန်တော်ကကြတော့ဟို introvert လည်းဖြစ်တယ်ပေါ့နော်ဒါတော်တော်များမသိဘူးပေါ့နော် introvert လည်းဖြစ်တယ်ကျွန်တော်ကวิดีโอตะบုတ်ย้ายได้ปิซออะคุโลမျိုးปองตะนายวิดีโอตะบုတ်ย้ายได้ปิซอยังบดุเดมาสกาไม่เปียวไหนเนาะဟုတ်တယ်အမကကြတော့အမြဲတမ်းပဲအဲဒီဒီပြောသူ6နာရီထားဂျင်သွားပြီးတော့ဆိုရင်အလုပ်တွေအကုန်လုံးအင်တာဗျူးတွေလုံးညပိုင်းလဲလိုင်းလွှင့်ရမယ်ဆိုတော့ညွှန်နေဒီဒီကကြတော့ဟိုမီတင်တစ်ခုသွားပြီးတော့3နာရီလောက်ကြာပြီးတော့ဆိုရင်အမဘာမှမလုပ်နေတော့เนาะဘာမှအလုပ်ကိစ္စမှမပလန်နေတော့ငါအိမ်ပြန်ပြီးအိတ်ရအောင်မယ်ဆိုဟမ်အဲဒါပေမဲ့တကယ် तू physically ပင်မနာကိုတွေ့တော့မှနောက်ပိုင်းကျတော့နားလည်ပေးသွားတော့မနေ့ပိုင်းဆိုရင်အမဒီဒီကိုလွတ်ထားပေးရနော်အရင်တော့ဆိုမနေ့ပိုင်းလည်းမရအောင်စွတ်တယ်လုပ်ခိုင်းတာနော်အဲ့လိုမျိုးနားလည်မှုမရှိတော့အလုပ်လုပ်တော့အစပိုင်းမှာအဆင်ပြေဘူးအဓိကတပိပိနဲ့ပိုနားလည်လာတာကလေဘယ်ရမဆိုရင်တခြားသူတယောက်နားလည်အောင်လုပ်ဖို့အလုပ်လုပ်ရင်လေ relationship မှာပဲဖြစ်ဖြစ်မိသားစုမှာပဲဖြစ်ဖြစ်လုပ်ငန်းခွင်ထဲမှာပဲဖြစ်ဖြစ်တခြားသူတယောက်ရဲ့ပုံစံကိုနားလည်သွားပြီဆိုအဲ့ပုံစံကိုပြောင်းမဲ့အစားပေါ့နော်အဝင်ခွင်ချက်ဖြစ်အောင်ကိုကလည်းပြောင်းလဲပေးရမယ်ပြီးရင်သူ့ဘက်ကလည်းညှိပေးရမယ်ဟာဆိုညှိပေးဆိုအဆင်ပြေနော်ဟုတ်တယ်ဥမာတချို့ဟာတွေကြတော့ပေါ့နော်ဥမာကျွန်တော်ပြင်လို့ရတဲ့ဟာဆိုအကုန်လုံးပြင်ပြီးမှလုပ်ပေးတယ်ဟုတ်တယ်ဟုတ်တယ်မဖြိုးဆိုလည်းသူပြင်လို့ရတဲ့ဟာဆိုအကုန်လုံးပြင်ပေးရပေါ့နော်ပြင်လို့ရတဲ့ဟာရှိရဲ့လူတွေကပြင်လို့ရတဲ့ဟာရှိရဲ့ပေါ့နော်ဥမာသူဆိုရင်detail အရင်ဆက်တယ်အဲ့ဒါဒုတိယမကြိုက်တာပေါ့အဲ့ဒါလေ advantages ရှိတယ်လို့ disadvantages လည်းရှိရပေါ့နော်သူဆိုရင် detail အရင်ဆက်တယ်အမထင်တယ်ကျွန်တော်မကြိုက်တာ detail မဆက်ဘူးမြောက်တာ opposite ပေါ့နော် opposite ဟုတ်တယ်ငါတို့ကခင်လို့လို့တာနော်အရင် opposite တွေလည်းအများကြီးရှင်နော်ဟုတ်တယ် तू ဟာ detail အရင်ဆက်တယ်နော် detail တမဘာ detail မီကျွန်တော် detail မီကျွန်တော်က creative တမဖြစ်တဲ့အတွက်ကြောင့်မို့ detail မဆန်ချင်ဘူးကျွန်တော်ကဟို idea တခုရတယ်ဆိုချက်ချင်းချက်ချင်းလောက်ရတာကိုကြိုက်တဲ့တူပေါ့နော်အများကြီးအကြာကြီးမစဉ်းစားချင်ဘူးပေါ့နော်မြ мян လို့မြ мян ပြီးမြ мян အေးရယ်ပေါ့နော်အဲ့လိုမျိုးလို့ဟုတ်တယ်အဲ့ဒါကျွန်တော်ဒီတေးလုတ်ခိုင်းတာသူအဲ့လိုလုတ်ခိုင်းမှုဆို it's a pain in the ass เนาะပြဿနာတက်ပြီကျွန်တော်ညပြဿနာတက်ပြီ तू ဒီတေးလုတ်ခိုင်းဆိုကျွန်တော်ကမလုတ်ဘူးပဲမလုတ်ဘူး तू မလုတ်ရင်လည်းကျွန်တော်ဒေါသတွေထွက်တယ်အဲ့ဒါသူ့တော့မကြိုက်တာလဲအဲ့ဒီတေးမလုတ်တာကိုကျွန်တော်သူ့လုံးဝလုံးလုံးတူတူလုံးရတာမကြိုက်ဘူးဘာလို့လဲဆိုတော့ तू က marketing department ကိုလုတ်တယ် तू marketing department reset ထွက်ပြီးတော့နောက်ကဘာမှအသေးစိတ်မရှိဘူးအဲ့ချိန်ကျတော့ तू လုတ်တဲ့ department ကိုကိုယ်ကဝင်လို့ရရောဝင်လို့ပြီးတော့မှအလုပ်တွေများတဲ့ချိန်ကျလေသူ့ဒေါသတွေထွက်တာဒေါသတွေထွက်ပြီးတော့မှ
တက်နာရှာဖုန်းဆက်ပြီးတော့ဒီ SOP မျိုးဒီ standard procedure ကြီးဘာမှမလုပ်ထားဒီ report ရေးတေချာမလုပ်ထားနေ့ရအလုပ်တွေငါလုပ်ပေးနေရတယ်နေ့ငါရမ်းနေတော့သားထွက်နေဆိုပြီးတော့မှသူ့ကို complain တက်ရတယ်အဲ့ဒါလည်းပေါ့နော်ဟိုတတိယကျတော့ဒီ UK ကနေmarketing department ကို manage လုပ်တဲ့ပေါ့နော်ဒီကကုမ္ပဏီတစ်ခုလုံးကအခုဆိုရင်လူအယောက်40ကျော်ရှိရနော်ဟုတ်တယ်အဲ့တော့လူအယောက်40ကျော်ကိုကျွန်တော်က line ပေါ်ကနေပြောရတဲ့အခါမှာအလောက်ကြီးကြီးဘယ်လိုမျိုးပြောမလဲအသေးစိတ် manage မလုပ်ရတော့ detail မလုပ်ရတော့ကျွန်တော်အတွက်အဆင်ပြေရပေါ့နော်မှတ်ဖြိုးကြတော့သူကလူအယောက်40လုံးကို manage လုပ်ပါ manage လုပ်ရတော့ detail လုပ်ရတော့ဟိုကအရများလာချင်းစိတ်တော်လာပေါ့တကယ်အဲ့တော့နောက်တစ်ခုပါရှိသေးတယ်လူတွေပြောရင်ဒက်ပြောတာလားအမ emotion ဖြစ်ပြီဆိုရင်ဒက်ပြောတာပေါ့နော်အဲ့တော့အရင်တော့ကျွန်တော်ဒီ company ကိုမဝင်ခင်တော့ဆိုရင်ပြဿနာအကြီးကျယ်ခဏခဏဖြစ်တယ်ဘာလို့ဖြစ်တာလဲဆိုရင်အမနဲ့အဲ့ဒီဟိုထားပြဟို connect creator လားစာရေးတဲ့သူလားသူတို့တွေကအမ emotion ဖြစ်ပြီးမှသွားစုငေါက်လိုက်ပြီဆိုရင်အဆင်မပြေဘူးပေါ့နော်ကျွန်တော်ဝင်လာတဲ့အခါမှာ filter တစ်ခုအနေနဲ့ဖြစ်လာတယ်ပေါ့နော်ဒါပေမဲ့အဲ့ဒါအရင်တော့မကြိုက်ဘူးဒါပေမဲ့အခုကအမကပြောင်းသွားပြီအဲ့ဒီတစ်ခုကဆိုတော့တခုခုဆိုရင် directly ရုံးသွားသူတွေတော့မဆူတော့ဘူးねကျွန်တော်ရှီကို filter အရင်လာတယ်ပေါ့နော်အဲတကယ်ကြအလုပ်ထဲမှာကြအရန် emotion ဖြစ်တာနော်ဟာအပြင်မှာသာ emotion မဖြစ်တာအပြင်မှာဟိုသူများတွေ emotion ဖြစ်တဲ့ကိစ္စတွေမဖြစ်ဘူးဒါပေမဲ့အလုပ်ထဲမှာကြတော့အဲ့ဒီဥစ္စာပို့ဘာလို့လဲကိုအသေးစိတ်တစ်ချိန်လုံးလုံးနေတော့ဟိုကိုဖြစ်ချင်တာမဖြစ်ဘူးဆိုရင် emotion ဖြစ်သွားတယ်ဖြစ်ပြီးသွားဆိုအရင်တော့ကသူ့မပြောဘဲနဲ့သူ့အောက်ကလူကိုသွားဆူတာတခါတည်းသွားဆူပြီးဆိုအောက်ကလူတွေကပြဿနာတက်ပြီးအဲ့တော့ तू ကမကြိုက်အဲ့တော့ तू ကကျွန်တော် request လုပ်တယ်သူ့အောက်ကလူတွေသူနဲ့တူလုံးနေတဲ့သူတွေကိုအကုန်လုံးမကြိုက်တာမှန်သမျှသူ့ကိုလာပြောပါဆိုအခုသူ့ပဲလာပြောတော့ဘာဖြစ်လဲဆိုသူ့ပြောလို့ဝါကြီးလို့ तू ကကျွန်တော်ဖုန်းမကိုင်းကျွန်တော်အမနေငါ့ဖုန်းဆက်လိုက်ရင်တကယ်ချင်းတယောက်နေနဲ့ဘယ်တော့မှမဆက်နေလို့ကျွန်တော်ရှိမှပဲအလုပ်ကိစ္စရှိမှပဲဆက်တယ်ဆိုပြီးတော့ဖြစ်သွားတယ်အမရောကျွန်တော်ဘာရှိလဲ emotion မရှိတာ opposite ပဲ emotion လောမရှိဘူးဟောမနေရတော့မှာပေါ့နော်ဟုတ်ပါရမ်းပြလိုက်တယ်တနေ့ရောက်သားသူ့လေလုံးဝလောက်ပလိုက်ချင်တာတိရတခါလေးချင်တယ်ကိုယ်ကလေစိတ်တညစ်ဒီကိစ္စရဲ့ရေရှင်မှာပြဿနာတက်မှာဥပမာတချို့အလုံးနဲ့ပတ်သက်တဲ့ကိစ္စရဲ့ဆိုပေါ့နော်ဒီရုံးကဝန်ထမ်းတယောက်ကို contract ကောင်းကောင်းမချုပ်ထားဘဲနဲ့သူ့ကိုလောက်ပိုင်ခွင့်နဲ့ပေးလိုက်ရင်ပြဿနာတက်မယ်ဆိုတာကိုကသိနေပြီသူကအေးဆေးလေးပဲokay okay okay ပဲအဲ့တလုံးပဲအဲ့တလုံးပဲစဖို့ရင်လည်းကိုရင်းမှလေစိတ်တင်ညစ်ပြီးတော့မှလေတဒေါင်လောက်အဆေးပို့ထားလေ okay ပဲကျွန်တော်စိတ်ကအရန်ရှင်းတော့တယ်သူများတခုပြောရတယ် okay ပဲအဲ့ဒါမဲ့ဆိုလည်း okay မကောင်းဆိုလည်း okay အဲ့ဒါပြောမဲ့ဆိုကိုကအရန် serious ဖြစ်နေတဲ့အချိန်မှာဆိုအဲ့ဒါကြီးကလုံးဝမကြိုက်ဘူးပြီးရင်သူ့ serious ထားအောင်မပြောနေရဒါရမဟုတ်ရေရှင်မှာပြဿနာတက်မယ်ရေရှင်မှာပြဿနာတက်မယ်အဲ့ဒါလေတခါလေကြာရင် तू ကအဲ့ဒါကိုပြဿနာတက်မယ်ရေရှင်မှာပြဿနာတက်လဲဘာမှမဖြစ်ဘူးလို့နေလုံးလို့အဲ့ကိစ္စကိုမဖြေရှင်းခင်မှာသူ့ကိုဒါကြီးကပြဿနာပါလို့ပြောနေရတာကိုကအချင်းတစ်ခုပေးရတယ်အဲ့ तू ကခဏခဏအခောက်တရားပြောပြီးကျွန်တော်ကသူ့အတွက် unpleasant ဖြစ်လာမှ blue တရားတွေစီးပြီးရောသူ့ဘော तू ကကျွန်တော်နဲ့ဆက်ဆက်ရတာမကောင်းတော့ဘူးဆိုမှ तू ကအဲ့ပြဿနာကိုလက်ခံတယ်အဲ့လိုရှိရနော်ရှိရရှိရဟုတ်တယ်အမအရန်နေဟိုပြောမယ်ဆိုတောက်စစ်ဖြစ်တဲ့အထိလေတစ်ချိန်လုံးတစ်ချိန်လုံးပြောပြီးဆိုမှဒီတည်းကအဲ့ဒါ okay ဒါဆိုဖြစ်ရှင်းပေးမယ်ဆိုဖြစ်သွားဟုတ်တယ်အဲ့ဒါ pattern လိုမျိုးဖြစ်နေအများလဲတခုဆိုရင် तू ကစာအကြောင်း20လောက်ပို့ရယ်တို့က okay ပဲပို့ကျွန်တော်နှစ်ယောက်ကသူများတွေရဲ့ရှေ့မှာဆိုအရန်ကို idol friendship ကိုမာတင်တို့ကိုဖြိုးပိုင်တို့ကိုဆိုင်တို့ဆိုလည်းအများပြောရနော်အားကြတဲ့အထိပြောရနော်နုနောင်အရန်လိုက်တယ်အလုပ်လုပ်တာတကယ်ချင်းအနေနဲ့လည်းအရန်လိုက်တယ်ပေါ့နော်ပြီးအမအုံးနဲ့အပြင်မှာတွေ့သမျှလူအကုန်လုံးအမအုံးနှစ်ယောက်ရဲ့ friendship အလုံးလုံးတဲ့ပုံစံနေအရင်အပေးယူမျှတာတခါလေကြာရင် तू နဲ့ကိုနဲ့အပေးယူမျှတဲ့အချိန်ကြာတယ်ဘာဖြစ်လဲဆိုမျိုးလုံးပဲကြည့်တာတည်တာဘောနော်သူကဟုတ်တယ်ကျွန်တော်နှစ်ယောက်ကအပေးယူအရင်မျှတယ်ဘောနော်အဲ့တော့ဘာကိုသတိထားမိလဲဆိုရင်ဒီတို့အခုအပြင်မှာလူတယောက်နဲ့တွေ့တွေ့ရမှာဘောနော် meeting တစ်ခုရှိရဆိုရင်ဘယ်တော့မှ preparation မလုပ်ဘဲနဲ့မတော့အတက်စီပေါ်မှာဆိုရင်လည်းဒီလူကိုပါမေးမယ်ပေါ့နော်မိကုန်းနေချရကြီးအမကပါနေမေးကျွန်တော်ကပါနေမေးပေါ့နော်အဲဒီ meeting ကနေ result တခုရမှာဖြစ်မယ်ပေါ့နော်အဲ့တော့အများတဲ့အပြင်ထွက်ပြီဆိုရင်ကျွန်တော်နေရာမှာ synergy ရှိရပေါ့နော်ဘယ်သူနဲ့တွေ့တွေ့ result တခုထွက်တယ်ထွက်တယ်ဟုတ်တယ်အဲ့ဒါ time waste ဖြစ်သွားပြီဆိုရင်အချိန်ဖြုန်းသွားပြီဆိုလည်းအမတို့နေရာကမြင်မြတ်ကတ်လုပ်တယ်ဟုတ်တယ်အဲအဲ့ဒီ meeting ကိုမြင်မြတ်ကတ်လုပ်တယ်ပြီးတော့ပြီဆိုရင် okay နောက်တစ်ခါတမ်းမြင်ဖြစ်အောင်ဘာတွေလုပ်အောင်မလဲပေါ့နော်ဟိုအဲ့လိုမျိုး time waste မဖြစ်အောင်ကိုယ့်အကူပြန် self analyze အမြဲလုပ်လဲရှိရနော်အဓိကပြောချင်တာကွာအဲ့ဒီမကြိုက်တဲ့ဟာတွေနဲ့စတယ်ဆိုပြီးစတယ်ဘာလို့လဲဆိုတော့အဲသူများမြင်မှာတော့အရန်ကိုအဆင်ပြေနေတယ်တကယ်လည်းအဆင်ပြေတယ်ဒါပေမဲ့မကြိုက်တဲ့အများကြီးရှိလျက်နဲ့အဆင်ပြေအောင်နေတယ်အဲ့ဒါဘာလို့လဲဆိုတော့မကြိုက်တာတွေက20ရာခိုင်နှုန်းပဲ
အရန်ကောင်းလာတယ်80ခန်းလုံးရှိပြီးအဲ့အရန်ကောင်းတဲ့ဥစ္စာတွေကဒီဒီနဲ့မားနဲ့ကိုအဲတင်းနဲ့ပေါင်းရင်နှစ်မထွက်ဖ ೇನೆ ကိုးထီထွက်တဲ့အထိ reset ကောင်းတယ်ကွာသိရမလားအဲ့တော့ခဏပြောသူမျိုးပဲကျွန်တော်တို့ကအလုပ်ကိစ္စအတွက် partnership တစ်ခုရှိလို့เนาะ meeting သွားပြီဆိုရင် zoom ပေါ်မှာဆိုလဲအဲ့လူနဲ့စကားပြောလိုက်တာ ਨੇ အဲ့လူ zoom ပေါ်ကနေထွက်သွားတာ ਨੇကျွန်တော်လည်းမျိုးလုံးကြည့်လိုက်တာ ਨੇ သိပြီဒီကဆက်လို့ရမယ်သူလားမလို့ရမယ်သူလားအပြင်မှာဆိုရင် let to do ပဲ to do meeting သွားတယ်ဒီဒီပြောသူမျိုးပဲအဲမျိုးလုံးကြည့်သူပြောတာနားထောင်ပြီးမေးခွန်းကိုလည်းကျွန်တော်တို့ကဘယ်တော့မဆိုရင်ဘယ် meeting မဆိုရင်သွားမယ်ဆိုရင်ပြင်ဆင်တာ okay အမဒီ meeting မှာအမဘာမေးမှလဲကျွန်တော်ဘာမေးမှလဲဆိုတော့ကြိုတင်ပြင်ဆင်ပြီးတော့မှအာစာအုပ်ပေါ်မှာတော့ဖုန်းပေါ်မှာပေါ့နော်တင်ချရေးသွားပြီးတော့မှအဲ့မေးခွန်းနေအတိုင်းပဲမေးတယ်ပြောတယ်ပြီးရင် meeting ပြီးသွားပြီဆိုရင်ဘာလုပ်ရမလဲဆိုတော့100မှ90ခန်းလုံးလောက်ကထပ်တူကြရတယ်နော်အဲ့ကြောင့်မလို့ဘာဖြစ်လဲဆိုတော့အလုပ်လုပ်တဲ့ချိန်မှာအရမ်းမြန်တယ်အကျွန်တော်ဆုံးဖြတ်ချက်ချဖို့ရှာမအားတဲ့ခါတွေဆိုရင်ဒီဒီကိုဆုံးဖြတ်ချက်ချခလိုက်တော့ไอ้สมมุติจ้ะตะแท้แท้นี้บาผิดเด้บ่เนาะหอดไอ้ซินเนจีบ่แล้วเจ้ามื้อโลอาล้องกูดีอ่ะนี่ภิยอมาบ่ตู้บ่ซวนเนาะกุบบ่มาเลยติ๊ดๆๆป้องภิยออเนต้อง6เนี่ย9เนี่ยถั่วแต่ซินเนจีชื่อได้ตัวนี้เนี่ยตังเงินจิผิดเด้ซีบ้าเยลุเด้ဆိုရင်အရှိပိုရောက်တယ်အမောင်းနှစ်ယောက်ဆိုไอ้เจ้ามื้อโลရှိပိုရောက်တယ်ဗောเนาะကိုယ့်ကိုရှိပိုရောက်တယ်လို့ခံစားမိရဲ့ဗောเนาะအမတခါလေကြာရင်မီတင်ဆိုညောက်တော့မသွားတော့အမဒီမီတင်သွားကျွန်တော်ဒီမီတင်သွားပြီးရင်ပြန်ပြီးတော့ရှင်းပြပြီးနောက်တစ်ခုကကျွန်တော်တို့ကတစ်ခုရှိရပါတော့အဲ့လိုမျိုးသွားလိုက်ပြီဆိုရင်လေဟိုတစ်ခါလေကြိုက်မီတင်တစ်ခုမှလေသူများရှင်းပြနေရနားမလဲဒီဒီရှင်းပြအမပေါ့နော်သူများရှင်းပြနားမလဲကျွန်တော်ကနောက်တစ်ခါဘာသာပြန်ပြီးမှရှင်းပြတယ်ဘာလို့လဲဆိုကိုသူနဲ့ကျွန်တော်တို့ကဟိုရီးစားရတဲ့တောင်စကားပြရစကားပြောရနော်ဖုန်းပြောရနော်ပြီးခဲ့ကို၈နှစ်လုံးလုံးကတစ်ချိန်လုံးစကားပြောနေရဆိုတော့နားလွယ်ရတာအရင်လွယ်ပေါ့ခုဆိုကျွန်တော်တယောက်ကဥမာကျွန်တော် UK မှာနေရအခုဆိုရင်3နှစ်ရှိပြီ3နှစ်စလုံးမှာတစ်ရက်ကိုစကားမပြောဆိုနှစ်နာရီ3နာရီအများကြီးပြောတယ်အဲ့တော့ရီးစားကြီးထက်တော်စကားပြောရပေါ့နော်အဲ့လိုမျိုးပြောလိုက်တော့ကျွန်တော်ကတော့ရီးစားကြီးလာလို့အဲ့လိုမျိုးပြောလိုက်တော့ကျွန်တော်တယောက်လာမပေးစားနဲ့ပေါ့နော်တယောက်တယောက်ထိုက်မတူ She's not my type ပေါ့နော် It's not my type too နော်အဲ့တော့အာရှိရပေါ့နော်အဲ့တော့ဟိုကျွန်တော်တယောက်လုံးဝbest friend and business partner ပဲပေါ့နော်။ဒါမှပေးစားကြပါလေ။ဒါမှပေးစားကြနေ။အဲမဟုတ်သူတို့ကဒါမှကြည့်နေငါတို့ညောက်ထွက်တာတခါတန်းပေးစားကြရနော်။အမြဲတမ်းသူတို့မှာဖြစ်မောင်နှမလိုမျိုးဖြစ်နေရဟုတ်တယ်ဟုတ်တယ်။တခါလေကျရင်တယောက်နဲ့တယောက်တောင်မှရီးစားရအောင်ကျိုးဆဲကူညီပေးနေချာ။ကူညီပေးနေရအမဒေတင်တော့ဘယ်လိုလဲအဆင်ပြေလား။ကွာတော့မှသူရဲ့ရီးစားကိုโอเคသူမှဘယ်ဖက်တန်နေရှိရနော်။လိုက်ကြည့်ပြီးလေးလာပေးနေ။လိုက်ရှိပြီးလိလာပေးနေပါတော့အဲ့တော့ဟိုကောင်းရင်ကိုကမသွားထပ်မတွေ့ရင်တော့ तू ဆက်တွေ့ခိုင်းတာဟုတ်တယ်ဘာမှထပ်တွေ့ရမယ်သွားတွေ့လိုက်သွားတွေ့လိုက်အဲ့လိုမျိုးပေါ့နော်အချင်းချင်းကဟိုတကယ်ချင်းတရားကသူကရီးစားရောင်းလော်ပေးသူကရောင်းထောင်ကိုက push လုပ်နေပြီးမှ तू ရောင်းထွက်သွားပြီဆိုရင်ဟိုဒီဒီကိုပူညံပူညံမလုပ်တော့ဘူးအမတို့ဒီလိုမျိုး friendship ဖြစ်လာအောင်လို့လေအများဆုံးအများကြီးစူးစမ်းရရနော်ကျွန်တော်လည်းသူနဲ့အပြင်သွားတယ်ဒီတခြား vlogger အငယ်လေးတွေတွေ့ရပေါ့နော်ဒါအတွေ့တဲ့ချိန်ကျအဲ့ထက်ကမြန်မာလေးတယောက်ဆိုကျွန်တော်တို့ကြည့်ပြီးအရာအကြပြီးတော့မှသူကချက်ချင်းပြောရင်အမပေါ့အခုချိန်ရဆက်ပြီးအမနဲ့ကိုဒီကိုကြည့်ပြီးသွားရဆိုရင်ကျွန်တော်နဲ့ကျွန်တော်တငယ်ချင်းကိုလည်းအဲ့ပုံစံအတိုင်းပဲလုပ်မယ်လို့သူကအဲ့သူတငယ်ချင်းလည်းဘေးမှာပါရဲဆိုတော့ဟိုလုံးဝဂရိပေးခိုင်းနေပေါ့နော်အဲ့လိုမျိုးသူဂရိပေးခိုင်းနေလို့ပြောတော့မှအမလည်းပြန်တွေးမိရပေါ့နော်ဘာလို့လဲဆိုတော့အခုနေ့ကဘာလို့ဒီလောက်ဟိုသူများအားကြတဲ့မိတ်ဆွေတငယ်ချင်းတိဖြစ်တာလဲဆိုတာကိုဒီဒီဘယ်လိုမြင်လဲကျွန်တော်လည်း line ပေါ်ကလူတွေတော်များမသိဘူးပေါ့နော်ဒီဟာကိုဘာလို့လဲဆိုရင်ကျွန်တော်တို့က line ပေါ်မှာ video တက်ပုံတွေတင်တတ်မရှိဘူးကျွန်တော်အမဟို Tasmania ကို key ကိုရဲ့ကားမောင်းမှာသွားတယ်ကျွန်တော်ရဲ့ graduation Australia ကိုလာတယ်အဲပြီးရင်ကျွန်တော် Euro 6နိုင်ငံကိုအမရဲ့မိသားစုနဲ့ key သွားကြတယ်ဒီတက်ပုံတွေဆိုရင်လည်းတချို့လူဆိုမသိလိုက် video လည်းမတွေ့လိုက်ဘူးနော်တွေ့လိုက်ဟုတ်တယ်ပြီးရင်အပြင်မှာဆိုလည်းကျွန်တော်အခု Thai မှာ business expansion အတွက် meeting သွားနေတာတလားရှိပြီပေါ့နော်အခုမှ video ရိုက်ဖြစ်တာပေါ့နော်အဲ့တော့အိုလိုင်းပေါ်ကလူတွေကဒီဟာတွေအကောင်လုံးကိုမသိဘဲနဲ့အပြင်မှာမြင်တဲ့တူတွေကပဲအားကြဟုတ်တယ်နော်အပြင်မှာတကယ်ကျွန်တော်နဲ့နင်းကြီးကက်ကက်နေတဲ့တူတွေကပဲသိရပါတော့နော်ဟုတ်တယ်အဲ့တော့အမမေကောဘာလဲအမမေကောဘာဖြစ်လို့လဲဖြစ်ငါတို့သူများအားကြရတဲ့အထိတကယ်ချင်းအဖြစ်ငါတို့ဘာကြီးလုံးလိုက်လို့လဲဘာလို့လဲဆိုတော့ nothing happen for no reason လေဘာလို့ဆိုရင်ဟိုတယောက်နဲ့တယောက်နဲ့အရန်သားလေတော့ကျွန်တော်ထက်နဲ့အမရဲ့အင်္ဂါလူထက်အမကိုကျွန်တော်ပုံသားလေဟုတ်တယ်ကျွန်တော်ရဲ့အင်္ဂါလူကြီးထက်ကျွန်တော်ကိုမပေါ်နားလေပြီးတော့ပြီးတောင်းတောင်းနဲ့လေရန်ဖြစ်လိုက်ပြန်ပေါင်းလိုက်ပေါ့နော်ဟိုတကယ်ချက်နေအောင်ရန်နဲ့ခဏခဏဖြစ်တယ်ပြန်ပေါင်းလိုက်ပြီးတော့ပြီးတောင်းတောင်းပို့တိုးတက်အောင်အမြဲတမ်းအကြံပေးရဟုတ်တယ်ပြီးရင်အရင်တော့ဆိုတော့လုံးဝရန်ဖြစ်ဘူးလေအလုတ်ကြောင့်လို့ရန်ဖြစ်တာအလုတ်တွေစီးပွားရေးတွေအများကြီးလုပ်တော့ကြစကားခဏခဏများတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ရဲ့အဓိကလေဟိုငါညီမပြောရဲ तू ကအပြင်းနေမြင်ရတဲ့သူဆိုတော့
တာမန်သူများတွေကငါတို့ relationship ကို friendship ကိုဘယ်သူမှအားဆိုင်မထုတ်ဘူးရီးစားကိုပဲရီးစားနဲ့ဆိုရင်အဆင်ပြေအောင်လို့ဖုန်းပြောတယ်ချော့တယ်ရံဖြစ်ရင်လည်းလိုက်ညှိတယ်သိရမလားပြီးရင်အချင်းတူတူပေးတယ်အဲ့လိုမျိုး romantic relationship ကိုအားဆိုင်ထုတ်တာပဲရှိရတယ်တငယ်ချင်းနဲ့ဆိုအားဆိုင်မထုတ်ဘူးသူတို့ကိုယ်တိုင်ကလည်းတငယ်ချင်းကောင်းကောင်းဟိုတာလိုချင်တာဒါပေမဲ့အားဆိုင်မထုတ်ဘူးဒါပေမဲ့အမောင်းတယောက်ကကြာတော့ဒီချစ်သူရီးစားထားသလိုပဲတယောက်နဲ့တယောက်အရင်အားဆိုင်ထုတ်တယ်အရင်အားဆိုင်ထုတ်တယ်နော်အဲ့အဲ့ချစ်သူရီးစားတယ်ဘာမှပြောပြကျွန်တော်ရီးစားတော့မအဲ့လောက်စိတ်မရှိရဘူးသူကအရင်စိတ်ရှိရပြီးဟိုကျွန်တော်တယောက်ကအဲ့လို relationship မှာအရင်အားဆိုင်ထုတ်တဲ့အားလည်းတူတယ်မိသားစုနဲ့ပတ်သက်လာလားအားဆိုင်ထုတ်တယ်ပြီးရင်ကျွန်တော်တယောက်အတွက်ဆိုလေဟိုတနေ့ကဆိုရင်စကားများပြီးတော့မှဖြေရှင်းတာသူများတွေကတယောက်တယောက်စကားများပြီးသွားပြီဆို okay စိတ်ဆိုးပြေသွားပြီဆိုပြီးသွားမှအဲ့ကိစ္စကိုအသေးစိတ်ဖြေရှင်းမှာမဟုတ်ဘူးကွာ pass ပြီးသွားပြီဒါပေမဲ့အမနဲ့ဒီဒီဆိုရင်အဲ့တော့ဆိုလေ video ရိုက်ထားလိုက်မှာနော် share တခွဲချက်စိတ်ပြပြီးတော့မှဖြိုးပေါ့နော်သူတို့သူပြောလိုက်တာဒီချက်ဒီချက်ဒီချက်တည်းစိတ်တိုစေတယ်အဆင်မပြေပါဘူးဆိုပြီးတော့လေးချက်ပြောတယ်ဒီဒီကနေပြီးတော့ပြန်ပြောတယ်အမဒီတစ်ချက်ကတော့အာ तू ကလည်းနားမလဲဘူးနားမလဲသူတို့ဖြစ်တယ်ဆိုအာ3နိုင်လောက်ကြာတယ်ဒါပေမဲ့အဲ3နိုင်လောက်ကြာပြီးတော့အဲ့ဒီအချိန်မှာဘယ်လောက်ပဲစကားများပြီးစိတ်ဆိုးပါစေအမုန်းတယောက်ရဲ့စိတ်ကရှင်းသွားပြီးတော့မှဒီဆက်ဆံရေးကနောက်တစ်ဆင့်လုံးဝတက်သွားအဲ့လိုမျိုးနောက်တစ်ဆင့်တက်သွားစေတဲ့ဟာတွေအများဆိုအများကြီးပဲရှိရနော်ဟုတ်တယ်ဟုတ်တယ်အဲ့တော့အဓိကကကျွန်တော်တို့ကရံဖြစ်ပြီဆိုရင်လည်းအမြဲတမ်းပြန်မခေါ်ဘူးဆိုရယ်စိတ်မရှိဘူးဆိုဒီတရားကိုမတည်မချင်းပါမယ်ဆိုရယ်စိတ်ရရှိရပါတော့မတည်မချင်းပေါ့နော်ရီးစားတွေကအယောက်ယောက်အလီပြောင်းအောင်ပြောင်းတော့ယောက်ျားယူနေတော့မှခွဲခွဲခွဲကိုဒီတရားကိုတတ်တလုံးပေါအောင်ဆိုတော့တီးတော့မြောက်သားရံအကြီးကျယ်ဖြစ်တယ်ဖြစ်တယ်ပြီးရင်24နိုင်မကြောက်လာထိုင်မယ်ပြောမယ် okay မင်းကခံစားချက်ကိုပြောဘာလို့ဆိုလူတိုင်းရဲ့ feeling က valid ဖြစ်တယ်ဟိုဖြစ်ဖြစ်ရဲ့ခံစားချက်ကလည်း valid ဖြစ်တယ်လို့ဒီဒီရဲ့ခံစားချက်ကလည်း valid ဖြစ်တယ်ပေါ့နော်အဲ့တော့သူ့ရဲ့ခံစားချက်ကို तू လာရှင်းပြတယ်အဲ့တော့ကိုကဘာမှမပြောနားထောင်လိုက်တယ်ပေါ့နော် okay ဒီအချက်ဒီချက်ကကျွန်တော်သက်ခံတယ်ဟိုဒီအချက်ကတော့ကျွန်တော်သက်မခံအဲ့တော့ပုံပုံလေးနဲ့ပေါ့နော်ကျွန်တော်ရဲ့ခံစားချက်ကိုလည်းပြန်ပြောလိုက်တယ်အမကျွန်တော်ကဒါတွေဆိုမကြိုက်ဘူးဆိုရင်ချစ်ချင်းနောက်တည့်ရောက်ကြနောက်တည့်ရောက်တော့အဲ့ဒီတိုင်မြင်ထားတဲ့အချက်တွေကိုပြန်ပြင်ပေးလိုက်တယ်။သူမကြိုက်တဲ့အချက်ကိုဒီဒီကပြင်လိုက်တယ်။ဒီဒီမကြိုက်တဲ့အချက်ကိုမဖြူကပြန်ပြင်လိုက်တယ်ပေါ့နော်။ဟုတ်တယ်။အဲ့တော့ friendship က level တစ်ခုရောက်သွားရောက်သွားတယ်။တယောက်မကြိုက်ဘူးလို့ပြောရင်လည်းကျွန်တော်တို့ယောက်ကအမြဲပြင်တယ်။တယောက်တော့တယောက်မှမဟုတ်ပါဘူး။ဒါဒီဒီကသူများတော့ဆိုလဲသူများမကြိုက်တာသိရင်ဘယ်တော့မှဆိုပြင်တဲ့ character တွေမှပါတယ်ကွာ။အမလည်းတူတူပဲနော်။ဒီဒီပြောတယ်အမမိသားစုဒီလိုမျိုးလုပ်လိုက်တာအမမကောင်းဘူးလို့ပြောလိုက်အမပြင်တယ်ကွာ။အဲ့တော့နှစ်ယောက်တစ်လုံးကတာမန်လူတွေအတွက်တောင်မှကိုကပြင်ပေးတဲ့သူများကိုကိုကဟိုတေချာစိတ်ညာလို့တော့မရှိဘူးကွာကိုကြောင့်စိတ်ညစ်စေရဆိုရင်ကိုကပြင်ပေးရဒါကတသက်လုံးပေါင်းပြီးတော့မှကိုတတ်မှုထားတဲ့တငယ်ချင်းဆိုတေချာပေါ့ပို့တော့ပြင်ပေးတယ်အဲ့ဒါတစ်ခုရှိရပေါ့နော်relationship မှာပေါ့လူတယောက်ကကိုအတွက်ဟုတ်မဟုတ်ဆိုတာဘယ်ချိန်မှဒါ main ကလေးတယောက်နေနဲ့တတ်မှတ်လဲဆိုအဲ့ဒီသူကကိုမကြိုက်ဘူးကိုအဆင်ပြေဘူးလို့ပြောရင်သူပြင်ပေးမယ်ဆိုတာယုံကြည်မှုတစ်ခုရှိတာဟာကအရင်ရေးကြည့်ဟုတ်တယ်တချို့လူတွေမပြင်ပေးဘူးလေ they are pretending okay okay လိမ့်တာကွာပြင်ပေးမယ်ပေါ့ဟုတ်ပြီဟုတ်ပြီဟုတ်ပြီဖြင့်ဒုံရင်ကဒုံရင်ပဲဟိုဒီဒီကသူ့ရဲ့သူ့ဘာသာသူဥမာခဏပြင်းတဲ့ကိစ္စတွေအဲ့ဒါသူ့ရဲ့ personality energy နည်းလို့အဲ့ဒါတွေကတော့သူပြင်ပေးလို့မရဘူးအဲ့လိုမျိုးမဟုတ်ဘဲနဲ့သူစကားပြောလိုက်တာခဏခဏစကားပြောတဲ့ပုံစံမှားလို့ဖြင့်သူစကားပြောတဲ့ပုံစံကျွန်တော်မကြိုက်တဲ့ဟာဆိုရင် तू ကဒါပြင်ပေးတယ်နော်ပြောချင်တာကဒီဟာကိုယ့်ရဲ့ core value ဟိုကိုယုံကြည်ထားတဲ့ဟာပဲဖြစ်ဖြစ်ဒါပေမဲ့ကိုယ့်ရဲ့ personal နဲ့ပတ်သက်ပြီးတော့မှပြင်ပေးလို့မရတဲ့ဟာဆိုရင်ဘလောက်ပဲဒီလူတယောက်ကိုချစ်ပါစေပြင်ပေးစရာမလိုဘူးအဲဒါအဲ့ချိန်ကျအမနားလဲပေးရတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ဒါကိုသတိမထားမိလို့အကိုပြောမှဆိုမှရှိတဲ့ဟာတွေလုတ်တိုင်နေရမှားတဲ့ဟာဆိုရင်နှစ်ခေါက်တော့မစင်စောင်းချက်ချင်းပြင်ပေးလိုက်တယ်အမကတကယ်ချင်းအများကြီးရှိပေါ့နော်ကျွန်တော်တကယ်ချင်းအများကြီးရှိတယ်ကျွန်တော်တို့ကတယောက်နဲ့တယောက်တိလာရတယ်ပေါ့နော်လူတွေထင်ကြအကြောင်းနေပေါ့အကြောင်းနေပဲလာပေါ့နော်အဲ့ကမဟုတ်ကျွန်တော်ကတော့မှကြီးပြင်လာတူဟာ rich kid ဟိုမြို့မှာကြီးပြင်းလာတူပေါ့နော်အဲ့တော့ကျွန်တော်တို့ကငငယ်လေးရနေခင်တာမဟုတ်မဟုတ်အဲ့တော့ဘယ်လိုစခင်လဲဆိုတော့အမတစ်ချက်ပြောပြပေးချင်လားအဲသူတို့ကျွန်တော်ဘယ်လိုစခင်တာလဲဆိုတော့သူ့ရည်စားစကားတပ်ဖြစ်လိုက်တာမစစ်ချာနေဟုတ်ပါဦးစတာပါဟိုဒီဒီကအဲ့ချိန်တော့နာမည်ကြီးနေလေဆိုရှယ်မီဒီယာပေါ်မှာအမကလည်းနာမည်ရနေပေါ့နော်အဲ့တော့လူအများစုอ่ะကွာဒီဒီဘာမှမပြောဘာကြောင့်ဆိုမသိဘူးအဲ့ချိန်တော့လူတွေကသိရမလားကွန်မန့်နဲ့မှလေမဖြိုးอ่ะဒီဒီပုံစံကြီးဒါမှမဟုတ်ဒီဒီကမဖြိုးပုံစံကြီးလုပ်နေရဲဆိုပြီးအဲ့လိုမျိုးကွန်မန့်တွေမှန့်ကြပါဘောနော်ဟာဒီတောင်ဘယ်သူလဲပေါ့အဲ့နဲ့တော့ကြည့်လိုက်တော့ခါမှာဩဒီဘယ်ကကလေးကလာအော်စီရပါလေရကလေးကလာလဲပေါ့ဟုတ်ပါဘူးစိတ်ထဲမှာโอเคအဲ့ဒါအမမအကျင့်ရှိရပါတော့အဲ့လိုမျိုးသူများကကိုယ့်ရဲ့ပြိုင်ပဲလို့ပြောလိုက်ပြီဆိုရင်ကိုက reach out လုပ်တတ်တယ်အထူးသဖြင့်
ယောက်ျားလေးဆိုတော့လေဟို main girl တကယ်ပြိုင်မဲ့လည်းမဟုတ်မနေဘူးကွာအဲ့တော့ဖြိုးကလည်းလဲတယ်ကွာတိရ Facebook ကနေသူ့ကိုစာပို့ရအဲ့ချိန်မှာသူကနာမည်ကြီးဖြစ်နေဆိုစာပြောင်းမဟုတ်အဲ့တော့ဖြိုးကနေ Instagram နေအဲ့တော့သူက Instagram မှာ follower တိတ်မရှိသေးဘူးဆို Instagram နေပြီးတော့ကွာတွားပြီးတော့စာပို့တာဒီဒီဟို I'm your fan လို့အဲ့ဒီဗီဒီယိုအများနဲ့ကြည့်တယ်ပေါ့အဲကျွန်တော်လည်းဟိုပေါ့မဖြိုးကလည်း Australia ကြောင်းပြီးလာတာပါအရန်ဝမ်းတာတယ်ဘာညာဆိုပြီးတော့တဒေါင်လိုက်စာပို့လိုက်တယ်ပို့လိုက်တော့ကျသူကโอ้สุบิยอมมาพุ่งเสร็จจ้าตนเราหาเลยไอ้โหซาโปอ่ะลงมาไม่ใจในตอนป่าเลยป่ะเนาะเออตนเนี่ยเมษวยตลอดไม่เอาตนเราโฟนมาขอเลยอกอกตรงเลยซาโปไปซื้อตนเราโฟนขอเลยโอเคอ่ะโฟนขอไล่တော့ซู like the rest of history like we became the best friend since day 1เนาะตัวละป่วยเล่นๆมั้ยไอ้นี่เนี่ยตนเราอะเปลี่ยนมาป่วยเล่นๆอาจีเนี่ยဟုတ်တယ်ไลน์ပေါ်มาแท็กก็อะเปลี่ยนมาป่วยเล่นๆဟုတ်တယ်ไอ้ဖုန်းပေါ်มาเนี่ย तू อ่ะเปลี่ยนอะตั้งပြောတယ်အမကျွန်တော်ဘိုင်းဆက်ရှင်တော့ကဲကျွန်တော်ကြိုက်มาဆုံးအမကျွန်တော်ဘိုင်းဆက်ရှင်တော့ကျွန်တော် I'm dating someone right now ပေါ့เนาะအဲ့လိုမျိုးအဲ့လိုမျိုးတစ်ခါပိတ်ပြောလိုက်တယ်အဲ့လိုဟာဘာလဲဟာပေါ့ဖုန်းပေါ်တော့ဘာလို့သုံးချိန်မရှိသေးလဲ instant feeling ရောက်ွားเนาะအေးဒီတောင်ကကိုယ့်ရဲ့ပုံစံတူရယ်ဆိုပြီးတော့အမတို့မြေမကြီးမှာတွေ့ရတာ like အလုံးကအရန်ခင်အိမ်ကလူတွေလည်းအမြင်ကက်လို့မြင်ကက်တဲ့ ठी ကိုခင်တယ်ဖြိုးဆိုရင်ဖြိုးရဲ့ရီစားဟောင်းဆိုရင်အရန်မြင်ကက်တယ်နော်ငါတို့နှစ်ယောက်ကိုလေအရန်ခင်လုံးလို့လေဝေပြီမနာလို့ရလေ तू Yeah တဝင်းတော်တာမဟုတ်ဘူးနော်မနာလို့ရ Friendship မနာအေးမတူးလေတဝင်းတော်တယ်ဆိုတာအထိုက်ပါနေနေကနေကြိုက်သွားမှာတို့ဒါမှမဟုတ်ငါ့ကိုတခြားသူနဲ့တဝင်းတဝင်းတော်တာမဟုတ်ဘူးမနာလို့ရငါတို့နှစ်ယောက်Yeah. တယောက်နဲ့တယောက်တော့ရှိနေတယ်ဖြိုးရဲ့ ace ကလည်းဒါတတိယတငယ်ချင်းဖြစ်ဖြစ်လာတယ်เนาะကျွန်တော်တို့၃ယောက်ရှိရင်ကျွန်တော်တို့၂ယောက် chemistry ပို့မိတယ်မိနေသူနဲ့မမိချင်ဒါကြောင့်လည်း ace ဖြစ်သွားပေါ့သူနဲ့တိတ်မမိဘူးကိုရီးယားက तू ကမဟုတ်တာရဲ့လုံနေဆိုလဲကိုရီးယားကညစီချိလိုက်တာနဲ့တိတယ်ပြီးတော့ရင်ကိုရီးယားကစိတ်ထားကောင်းတဲ့အဲစိတ်ထားကောင်းအောင်အမြဲစူးစမ်းရဆိုတော့လေ तू ကတစ်ခါလေကျရင်မဟုတ်တာရဲ့လုံလဲမဟုတ်တာလုံဆိုတော့ तू ကနည်းနည်းပါကလေးဆန်ရလဲငါတို့ညကတိရတဲ့နဲ့ကောင်းကောင်းဝင်သူ့ဆက်ဆံတယ်နော်အဲဟန်ဆောင်ပြီးတော့လေမတိကျန်ဆောင်ပြီးတော့နော်အဲ့လိုမျိုးရှိခဲ့ friendship ကိုအများကြီးအချိန်ပေးတယ်ဘာလို့အချိန်ပေးလဲဆိုတော့တက်ကိုတက်အရန်တိုးတက်စေလို့လေအဲ့ဒါကိုလေဒီကနေပြီးတော့မှမျှဝေချင်တာလေတချို့ friendship တွေကဘာမှမတိုးတက်စေဘူးအမဟုတ်နဲ့ကကြာတအားတိုးတက်စေရနော်အဲ့ဒါအဓိကတိုးတက်စေရတိုးတက်တိုးတက်စေတဲ့အဓိကအကြောင်းရင်းက feedback ပဲfeedback is a gift ပဲကျွန်တော်လည်းသူနေတဲ့ချိန်လုံးထိုင်ပြီးတော့ feedback ပေးရဟုတ်တယ်နော်ဟုတ်တယ်ဒီဗီဒီယိုရိုက်ပြီးသွားရေးဆိုရင်တော့ तू ကပြောတော့မှာအမနေဒါပြောရမကောင်းအရင်ကလေးရှေးတယ်လို့ပြောမှာအဲ့လိုမျိုးတကူဘာကိစ္စပဲဖြစ်ဖြစ် feedback ပေးရယ်လုတ်ပြီးသွားလို့မှားနေရရှင် feedback ပေးရယ်နော်အဲ့ဒီ feedback is a gift ဆိုတော့ကျွန်တော်ရုံးမှာတော့ရုံးကလူတိုင်းပေါ့နော်ဟိုဟာမဖြော complaint တက်တယ်တတိယ complaint တက်တယ်မဟုတ်တော့ပေါ့နော်ဒါမျိုးတော့လက်ဆောင်တာပေးရအောင်နော်အဲ့လိုမျိုးခံယူချက်ထားတာပေါ့နော်အဲ့တော့အမြဲတမ်းကိုယ့်ကို feedback ပေးနေရဆိုရင်ကိုကအမြဲတမ်းကြိုက်တယ်ပေါ့နော်ဒါခါကြတဲ့တချို့လူတွေကအပြင်မှာတွေ့ရင်အဲ့ဒီအကူကူတော့အမသူများက stranger တွေကိုတော့မ feedback ပေးပေးအေးအဲ့ဒါမလုပ်တဲ့ဟုတ်တယ်ရုံးမှာ feedback ပေးတော့အချီတော့ပြီးရင်ဒီဒီနဲ့တွေ့နေဒီဒီဟို meeting တစ်ခုသွားရမလားသူစကားပြောတာမကောင်းဘူးဆိုရင်အဲ့ဒီနန်းလေးမှာဒီလိုပြောလိုက်တာမကောင်းဆို feedback ပေးအဲ့ဒါအချင်းတော့အချင်းပါသွားပြီးတော့မနော်တချို့သစိမ်းတွေအလုံးစလောက်ခါမှာပထမဆုံးချိန်နေဖြစ်တဲ့သူတွေတောင်မှ feedback ပေးရနော် feedback ပေးပြီးတော့ပြီးရင်တော့ပြန်တောင်းပန်ရတယ်ပြန်တောင်းပန်ရတယ်ဘာလို့လူတိုင်းကကိုယ်โอเคမင်းတို့တာမကောင်းဘူးဒီဟာလေးတော့တိုင်းပိုကောင်းမယ်အဲ့လိုမျိုးဆရာလောက်တာမကြိုက်ဘူးကြိုက်ဟုတ်တယ်ဟုတ်အဲ့တော့ဟိုဒီကြီးတော့ကြတော့ကိုယ့်ကိုဆရာလာလို့နော်ဘာတူပဲဖြစ်ဖြစ်ပေါ့နော်ကိုယ့်ကိုဆရာလာလို့ကိုယ်ကြိုက်တယ်ပေါ့နော်အဲ့တော့ तू နဲ့ကျွန်တော်နဲ့ဆိုရင်အဓိကကဟိုအရှမ်းတိုးတက်ပြောင်းလဲစီတာကလေအကျွန်တော်တို့ရောလို့ဖုန်းပေါ်မှာစကားပြောနေတယ်မှာအမဒီကိစ္စနင်းဒီလိုလိုလိုက်တာမှားတယ်ဆိုအလန်းနဲ့အရမ်းမြန်စီနော်ပြီးရင်အခုဆိုမီတင်သွားရင်လည်းfeedback ပေးတယ်အလုပ်လုပ်တာဥမာဖြိုးဟောပြောပွဲမှာဆိုဖြိုးစကားပြောတာတွေကိုဒီကြီးကနားထောင်ပေးပြီးတော့မဒါရမကောင်းနောက်တစ်ခါကျမပြောနဲ့ဆို feedback ပေးကျွန်တော်သူ့ကိုဆိုရင်လည်းအဲ့နေတာထိုင်တာဝတ်တာစားတာကစား feedback ပေးဒီလိုမျိုးပုံစံကြီးကမလုံးနဲ့မနေနဲ့မထိုင်နဲ့ဆိုတော့အဲ့ကြောင့်မလို့တချို့လူအများဆိုကြတငယ်ချင်းဆိုရင်ကွာပျော်အပျော်ပါပဲတူတူလုပ်တာသူတို့တွေတော်တော်ဘာ feedback မှမပေးဘူးအမမဆိုလည်းရှိရအဲ့လိုမျိုးအဲ့ကြောင့်မလို့လေအဲ့တငယ်ချင်းတွေနဲ့ကြတော့လေးလေးနက်နက်မခင်သူတို့လုံနေရင်မှားတာတည်ရင်တောင်ကပြောလို့မရအောင်နော်ဟုတ်တယ်ကျွန်တော်တစ်ခါကြရင်မဖြိုးရဲ့အဖေကြတယ်ပဲဟာမင်းအပြင်ခဏခဏသွားရင်တော့ညာပေါ့နော်ညာညာအပြင်ခဏသွားရင် तू ကတကယ်တမ်းအလုပ်ကိစ္စရင်သွားကိုကအခုချိန်ထိအိမ်ပြန်သေးလားပေါ့နော်အဲအဲ့လိုမျိုးသူ့ကိုဟုတ်တယ်အဲ့ဒါ तू ကတစ်ခါကြရင်အဖေဝင်ဝင်လုပ်တယ်အဖေတောင်ဘေးမလုပ်တော့ तू ကအခုတော့အဖေလုံနေတည်လားအဲဘာလို့ဆိုပြီးလဲကိုက2023နဲ့ကကျုပ်ပြောပါပါလိုက်နေတက်လာတယ်အကျို့ဘာလို့လဲဆိုတော့အရင်စိတ်ဖြစ်စီမှုတွေများ2023မှာအပြင်ထွက်တယ်ပေါ့နော်ညတွေကအပြင်ထွက်ပြီးဝိုင်းလေးဝိုင်းတောက်ပြီးဆိုရင်
အမဘာဖြစ်နေညာဖြစ်နေရဆိုပြီးတော့မှ तू ကပြောတယ်ဒါပေမဲ့အဲ့ဒါလည်းမှန်နေရဆိုရင်ကိုကကိုယ့်ဟာကိုယ်ကိုပြင်သွားတယ်ပြင်တယ်ဟုတ်အဲ့တော့ဟိုဘောနော်အမနဲ့ကျွန်တော်နဲ့ feedback အမြဲတမ်းပေးရပါတော့အဲ့တော့လွန်ခဲ့တဲ့9နှစ်ကနေအခုအချိန်မှအဲ့လို feedback ပေးရင်းနဲ့ပြောင်းလဲလာတဲ့အရာကျွန်တော်ကြောက်မှုပြောင်းလဲလာတဲ့အရာတစ်ခုဆိုရင်ပါရှိလဲကျွန်တော်လည်းတစ်ခုစဉ်းစားမယ်ဆုံးပြတ်ချက်မြန်တာဆုံးပြတ်ချက်မြန်ဖို့လေအဲ့ဒါပြောင်းလဲလာအဲ့ဒါလေ9နှစ်တောင်ကြာရသလား तू ပြောင်းဖို့ရှာပြောရတာအရင်တော့ဆိုအမဆုံးပြတ်ချက်အရင်နေရလေအခုချိန်ဒီလဲနေတော့မှဒါပေမဲ့ပုံမြန်လာနေပြီနော်အိုးဆုံးမြတ်ချက်တအားကြာတယ်တခုခုဆိုရင်အကြာကြီးလောက်တာဟာအဲ့ဒါလေ9နှစ်ကြာမှပြောင်းလဲသွားတယ်ဟာโอเคအဲ့တော့ကျွန်တော်ကြာတော့ဟိုပေါ့နော် the trip မှာမှဒါဒီထားမိရပေါ့နော်ဟိုတတိယဟို friendship ကိုအရင်တန်ဖိုးထားတယ် relationship ကိုကြာတော့ကိုကတန်ဖိုးထားတယ်ကိုတန်ဖိုးမပေးတဲ့တူတန်ဖိုးသွားထားအဲ့တော့အမြဲတမ်းပေါ့နော်ကိုရဲ့အချိန်တွေတွားဖြုံးမိရအဲ့တော့လူတစ်ယောက်ကို date လုပ်ပြီဆိုရင်တိဒီလူကကိုနဲ့ future plan မရှိဘူးဆိုတော့တိလျက်နဲ့အချင်းတွားဖြုံးတာပေါ့နော်အဲ့ဒါတကူအမကိုကြည့်ပြီးမှဩโอเคမဖြိုးကအဲ့လိုလူတွေကိုအချင်းမပေးဘူးပေါ့နော်ကိုနဲ့တကယ်ဟိုဘောကလက်တွဲဖော်လုံးမဲ့တူကိုပဲပို့မှာအချင်းပေးပါလားပေါ့နော်အဲ့အဲ့ဒါကိုမြင်ပြီးမှကျွန်တော်ပြောင်းလဲမှုတစ်ခုရလာတယ်ပေါ့နော်အဲ့လိုမျိုးလေးခံစားမိရင်တကယ်ကတော့အမြဲပြောတယ်ကျွန်တော်အသေးစိတ်ကျွန်တော်ကြိုက်သမျှကျွန်တော်နဲ့အပြင်ထွက်သမျှယောက်ျားတိုင်းလို့ပြောပြကျောပြအများကြီးလည်းမရှိပါဘူးခန့်ချက်အများကြီးရှိတယ်ကျွန်တော်တနေ့တော့ဟိုနေအောင်မရှိဘူးသူ push လုပ်နေတာ date သွားဖို့အင်းရီစာထားကိုပြောနေရတာအချိန်မရှိလို့လေအပြင်းမမထွက်တိုင်းတော့မတို့ကအဲ့လိုမျိုးသွားပြီဆိုသူ့ကိုပြပြရတယ်ဟာဒီလူကကို့အတွက်ကောင်းတယ်ဆိုရင် effort ထုတ်တယ်ဒါပေမဲ့အချိန်ပေးတယ်ကို့အတွက်မကောင်းတဲ့သူဆိုရင်လုံးဝပြီးသွားပြီပဲသူ့ကြောင့်မဟုတ်ဘူးတိလားသူ့တော့မကောင်းပါဘူးဆိုတဲ့သူတောင်မှ तू ကလေလုံးဝဟိုအချိန်နေပေးစိတ်တကြဖြစ်နေလဲကုစားပေးဟုတ်ပါကျွန်တော်ကအခုဆိုရင်ဗျာကျွန်တော်နဲ့အတူနေတဲ့သူကလုံးဝ mental health issue ရှိတဲ့သူပေါ့နော်လုံးဝကြီးကြီးမားမား depression ကိုမှနှစ်ပေါင်းများစွာပေါ့နော်ပြီးရင်အခြား issue တွေအများကြီးရှိတယ်ကျွန်တော်နာမည်ရောမပြောရဘူးပေါ့နော်သူ့မှာရှိတဲ့ issue တွေကတော်တော်တော့များတယ်ပေါ့နော်အဲ့တော့ကိုယ့်အတွက်မကောင်းမှန်းလည်းတည်တယ်ဒီလူနဲ့နေရင်ကိုယ်ဒုက္ခရောက်မိမှန်းလည်းတည်တယ်ဒါမဲ့တနာလို့လူတွေကတနာလို့ကိုကဟိုကူညီပေးတဲ့အကျင့်ကအရင်ရှိတယ်တတိမှာအေးလေဒါပေမဲ့ကုညီပေးလို့ရရလေသူ့ထက်လိုအပ်တဲ့ရှိနေတဲ့သူတွေအကုန်လုံးသွားတကူညီလိုက်ပါလားရီးစားမှဘာမှကုညီစရာမလိုဘူးလေအဓိက तू ကကဲတင်ရှင်လုံးနေရီးစားထားတဲ့နေရာမှာကွာဟိုသူ့အတွက်လည်းအဆင်ပြေဘူးပြီးရင်ဟိုလူတွေကရေရှည်တဲမရှိရေရှည်လည်း future တော့မရှိတော့ဟောနင်ကအချိန်နေတားပြင်နော်ပြီးရင်လေအဲ့လိုမျိုးကလေတယောက်နှစ်ယောက်လည်းမဟုတ်ရှိတယ်မြတ်လူ10ယောက်ဆိုရင်10ယောက်လူအများစုနေ you waste a lot of time with those people နော်ဟုတ်တယ်ဟုတ်တယ်အာအာတကူပြောင်းလဲသွားပေါ့ပြောင်းလဲရမယ်ပေါ့နော်ဟို I'm stay trying ပေါ့နော် Okay တခြားသူတွေလည်းအကျင့်ပါအောင်ပေါ့နော်အမတို့ဆိုရင်ကျေးဇူးတင်တဲ့ဟာအများကြီးပြောရပေါ့နော်အဲ့တော့အဲဒီဗီဒီယိုခဏမကြိုက်တာနဲ့ပြောပြီးသွားဆိုကြိုက်တဲ့ဟာရောကျေးဇူးတင်တဲ့ဟာဆုံးသက်တော့မှာလားအခု podcast ပဲဘယ်နာရှင်းအကျင့်ရတယ်ဘာမှကြားလဲဆိုနေမှာ30 minute 30 minute โอ้ยမကြားသေးဘူးလားမကြားသေးဘူးလေဘာလို့တနားရီခေါက်လောက်ကြားဟုတ်လားအဲ Okay အဲ့တော့နောက်တစ်ဆက်ပြောမလဲပြောဒီကြီးကအမလောက်တဲ့အထက်မှာအမကိုအားကြတဲ့ဟာပါရှိတယ်အမကိုအားကြတဲ့ဟာပေါ့နော်အဲ့တော့လူတွေတော်တော်များများကဒါအောင်မသိကြဘူးဘာအောင်မသိလဲဆိုရင်အမရဲ့ social media present ကိုကြည့်မှအော်ဖြိုးဖြိုးကပေါ့နော်အာဒီလိုလူပေါ့နော်သူ့မှာလည်းကြက်ရက်တွေအများကြီးရှိတယ်အင်းအဲ hate တဲ့သူလည်းအများကြီးရှိတယ် line ပေါ်မှာတကယ်တမ်းမှတ်ဖြိုးကိုအပြင်မှာသူ့ရဲ့သူကမချစ်တဲ့သူမရှိဘူးပေါ့တည်းလားအဲ့တော့ for me ဒီဒီလူတွေက line ပေါ်မှာချင်းချစ်ကြလိမ့်မယ်အပြင်မှာလည်းချင်းချစ်ကြလိမ့်မယ်ဒါပေမဲ့အပြင်ကမဖြိုးလူတွေကို treat လုပ်တဲ့ပုံစံအောင်ကျွန်တော်တဘောကြတယ်။ Okay. Yeah. ဘာလို့အမ energy ရှိရအတွက်ကြောင့်မို့လူတိုင်းကိုအကောင်းကောင်းဆက်ဆံပေးရပေါ့နော်။အဲအဲ့လိုမဟုတ်ဖို့ပေးတာတွေကစားပေါ့နော်။အမ coffee ware တိုက်တာတို့ပေါ့နော်။အဲ့လိုလူတိုင်းကိုတန်းတူဆက်ဆံတဲ့စိတ်ကပေါ့နော်။အမမှရှိကျွန်တော်မှလည်းရှိရပေါ့နော်။ဒါပေမဲ့အမပို့ပြီးမှလှုပ်လက်ရှိရအပြင်မှာဆိုရင်ပို့ပြီး neutral နော်ပြင်မှာဆိုဟုတ်တယ်။နော်ဒီတည်းက introvert ဖြစ်တာလည်းပါတယ်။အပြင်မှာတွေ့ရင် fan တွေ့ရင်ဒီတည်းကဟုတ်ကဲ့ तू ကအဲ့လို small talk လည်းမကြိုက်ဘူးကွာโอเคโอเคဒါဆိုပြီးသွားရင်ကျွန်တော်မဟုတ်တွေ့ပြီဆိုရင်တကယ်ချင်းကောင်းရောင်းမတော့ရေးတည်မလားလက်တွေကိုင်ချေကိုင်ပြီးရင်အဲ့လိုမျိုး touchy ဖြစ်တာလည်းပါတယ် main game ဖြစ်တော့လေနော်ဟိုတခြား main game တက်ကိုဒီဒီကြအဲ့လိုမျိုးလည်းမလုပ်ဘူးကွာ तू ကဟိုကျွန်တော်တော့မှတကယ်ချင်းအနေနဲ့ဒီလိုလက်ကိုင်နဲ့အဲ့လိုမျိုးလုံးဝမရှိဘူးမရှိဘူးလက်ကိုင်တာလည်းမရှိလက်ကိုင်တာလည်းမကြိုက်ဘူးကျွန်တော်ကအဲ့လိုမျိုး yeah သူများကိုတွားပြီးရောမှလေအဲ့ကြမလို့လေအမနဲ့ तू နဲ့ကျွန်တော်နေကတကယ်ချင်းပြီးသွားရင်
အလောက်ပဲခီးတူတူသွားပါစေနီးဆက်နီးကဲရနေပါစေသူများရလိုမျိုးလေအိုချင်းတီအိုချင်းမိဘာညာအိုချင်းတီအိုချင်းထားအေးအိုချင်းတီကျွန်တော်မရှိဘူးအိုချင်းတီအိုချင်းကြီးလားအေးဘာလို့မရှိဘူးလားတော့မရှိဘူးဘာလို့လဲဆိုတော့ तू ကလည်းဘာမှဟိုတိတိတိလုံးဝမလုပ်ဘူးနော်အေးအဲ့တော့ဟိုဒါကျုံလုံးပြပြရပါတော့အဲကျွန်တော်ဆိုရင်ကျတော့ကျွန်တော်အရန်ထက်ချီဖြစ်တယ်လေနော်အမြဲဟိုကင်တီကင်ထားလေကြရင်တော့သူ့ကိုဟိုဘောနောဟိုကိုမောင်လေးတိုင်းပဲကိုတူလေးတိုင်းပဲဟိုကိုင်တီကိုင်နဲ့အဲ့လိုမျိုးလူရင်းရှင်းမလို့လို့သူကလေမကြိုက်တဲ့ခါရပြောရတည်းရနော်အပြစ်မှာတွေ့ပြီဆိုအဲ့လိုမျိုးစကားပြောတော့အရန်ရင်းနှီးလွယ်တယ်အဲ့အဲ့ဒါကိုသဘောကျတယ်ဗျအဲ့ဒါကိုသဘောကျတယ်ဘာလို့လူတွေကကျွန်တော်အပြစ်မှာတွေ့ရင်အားတတိယခက်တီတီကြီးပေါ့နော်ဟိုတတိယကဟို I trying to be nice ကွာတရားနဲ့ဒါပေမဲ့ဆယ်အောင်ဆက်ရအောင်ဆိုဘာလို့ကျွန်တော်မှကကျွန်တော်ရဲ့ energy ကိုဟို safe flow မှာရှိရပြာကျွန်တော်မှအခြားအလုပ်တွေရှိရသူတို့တွေအကုန်လုံးနဲ့စကားပြောလိုက်ပြီဆိုရင်my energy is gone กว่าอ่ะคือตะเนงบ่มาตะลุไม่เอาอืมอ่ะแล้วตัวเราอแงแลดูเนี่ยတွေ့ရင် conversation ကို cut လုပ်တယ်သူတို့တပ်ပုံညှိုက်ရှင်နာတပ်ပုံညှိုက်ပြလိုက်တယ်ပြုံးပြလိုက်တယ်ပြီးရင်ဘာပိုင်ပဲဗောနော်အမအမဟာဒီမနေရာကြာပြီလားဒီမှာဘာလုပ်တာလဲဗောနော် तू อ่ะစကားကိုရှေ့ရှေ့ဝေးဝေးအများကြီးပြောอ่ะဗောနော် too nice ဗောနော်အပြင်မှာအားကြောင့်မို့အပြင်မှာအမနဲ့ကျွန်တော်နဲ့ဟိုသူများရဲ့နေပြီဆိုရင်အမကလူတွေကပုံချစ်ခင်ကြတယ်ပေါ့နော်အာမဖြိုးကအပေါ်မှာအပြစ်မှာပူလာပါလားအပေါ်မှာပူခင်ဖို့ကောင်းပါလားပေါ့နော်အဲအဲ့ဒါအမြဲတမ်းအတ္တိထားမိရယ်ပေါ့နော်အဲ့တော့ okay ငါတော့ရှိလာတဲ့ကြစင်သားကြီးတော့ဒီဒီကိုအားကြလာလေအဲ့လိုမျိုးအရန် simple တွေးနိုင်တာစိတ်ကိုထားနိုင်တာအားကြရတယ်သိရမလားအဲ့လိုအမဆိုရင် complicated တွေဖြစ်နေတယ်သိရမလားအခုရှုပ်ထုပ်တစ်ခါလေကြာရင်လေသူများကရှင်းရှင်းလေးနေတာပြောတာလေဟိုตามันတွေထက်တော့ရှင်းရှင်းလေးမှာဒါပေမဲ့ဒီကြီးနဲ့ရှင်းလာမရှင်းဘူးမရိုးရှင်းဘူးတအားကိုတွေးတာတွေကလေသူကကြအမြဲရိုးရှင်းရှင်းပဲโอเค like အဲ့ကြမလို့သူ့မှာကသိပ်ပြဿနာမရှိနေဘူးကိုယ်စိတ်ကဖန်တီးတဲ့ပြဿနာဘာမှမရှိနေဘူးအမမှာအမစိတ်ကဖန်တီးတဲ့ပြဿနာအများကြီးရှိရနော်အဲ့ဒါကိုအရန်အားကြရပေါ့နော်တစ်ခေါက်ကဆိုသူကပြောရယ်သူရီးစားထားတယ်ပေါ့ဟိုလုံးဝ jealous လည်းမဖြစ်ဘူးပြီးရင်ကိုယ့်ထက်ကောင်းတဲ့သူတွေ့ရင်သူ့ကိုပါသွားကောင်းတယ်အဲ့လိုမျိုးသူကမြန်ပြောရလေအဲအဲ့လိုမျိုးတော့တွေ့ရနော်ဟုတ်တယ်ကျွန်တော်ရဲ့ thinking ကဘာ jealous မှမရှိဘူးတိတ်တဲ့ရင်တွားပြီဆိုတော့ခုနကမှဖြစ်ပြောလို့မျိုးပဲပေါ့နော်ကိုယ့်ထက်တော့ကိုယ့်ထက်ကောင်းတဲ့ယောက်ျားချနိုင်တယ်ဆိုရင်တွားပေါ့နော်ဘာလို့ကိုယ့်လည်းတွားရင်တော့ပေါ့အဲ့လေအဲ့လေအဲ့တော့အဲ့လိုမျိုးဘာ jealous မှလည်းမရှိဘူး very simple ဖြစ်တယ်ကျွန်တော်ကဟိုအရှိတဲ့အရှိမှတမျိုးနောက်မှာဟိုကြွက်ရမှာတမျိုးလည်းမရှိဘူးပေါ့နော်ကျွန်တော်ကတက်တမှာဆိုတော့လေအဲဒီကြီးမှာက तू ကရမ်းရိုးရှင်းတယ် तू လိုချင်တာဟာကပြောထားတဲ့ဥစ္စာကငါဆိုရင်နောက်ကခုနှစ်လိုချင်တာပေါ့ငါပဲရှိတယ်ပြီးရင် तू များသူ့ကိုလှုပ်သွားလဲဘာမှစိတ်စဉ်းစားမနေဘူးဘာမှတွေးပြီးတော့မှလည်းစိတ်ဆိုးမနေဘူးနော်အရင်ရိုးရှင်းတယ်အဲ့ဒါအမသဘောကျတယ်ဘာလို့လဲဆိုအမလည်းအဲ့လိုမျိုးရိုးရှင်းစိတ်ထားနိုင်တယ်ဆိုရင်လေအမပို့ပြီးပြောရမှာတိလားအမရဲ့စိတ်ညစ်စေရဲ့အဲထဲမှလေအဲ့လိုစိတ်ကိုတခါလေကြာရင်ရှင်းရှင်းမထားရဲ့အဲထဲမှပါရနော်အဲ့ကျွန်တော်ငငယ်တော့ကတရားတအားနာလို့ဒီမှာလာဟုတ်လားမသိရင်ဖုံးကြည့်အောင်လို့ရဟုတ်လားကျွန်တော်စိတ်ကအရင်ရိုးရှင်းနေပေါ့ဟုတ်တယ်ဖုံးကြီးစိတ်တယ်တိလားတကယ်ကြတော့ဟုတ်တယ်ဒီကဖုံးကြီးစိတ်တယ်နော်ဥမာရရင်လည်းယူလိုက်တယ်မရရင်လည်းစိတ်ဆင်းရဲမေဥမာမနေ့ကဖြစ်ဖြစ်သွားတဲ့ဟာဆိုရင်ကျွန်တော် medical check up လုပ်လိုက်တယ်အဲ့တော့ကျွန်တော်ရဲ့ခန္ဓာကိုယ်မှာဒီအသေးနာမှာဟိုအသားစားတခုတွေ့ရပေါ့နော်အဲ့အသားစားကင်ဆာလည်းဖြစ်နေတယ်အင်းအဲ့တော့ဆရာဝန်ကပြောတယ်မင်းအဲ့ဒါခွဲရမယ်ပေါ့နော်ခွဲရမယ်ဒါပေမဲ့ကျွန်တော်စိတ်မှာဘာမှမကင်ဆာလိုက်ဘူးအမတော်မှာစိတ်ပူမှာဖုန်းဆက်လာတယ်ဟုတ်တယ်ကိုကစိတ်ပူနေရပြင်တည့်ရမလားကိုမထရှိတာတကယ်ကြီးတယောက်တည်းသုံးသွားတယ်အတီးချင်းတင်ငယ်မှုများရီးစားလည်းရီးစားရတောင်မှအဲ့ရီးစားမြဲတာမဟုတ်တကယ်ချင်းမြဲတဲ့သူဆိုတော့တခုပြမှာတည့်ရမလားသူ့ကိုစိတ်ပူတာတခုပြီးရင်ကိုယ့်ရဲ့ဟိုဟာစန္နာလေးပေါ့ကိုယ့်စန္နာလေးကတော့ကိုယ့်တငယ်ချင်းကိုနဲ့အမြဲရှိနေချင်တာကျွန်တော်ရဲ့စိတ်ကဗျာ तू ကဘာဖြစ်လဲလို့မေးတော့ဘာဖြစ်ဘူးတဲ့တေးသွားလည်းဘာမှဖြစ်ဘူးတဲ့ကျွန်တော်ကတေးဖို့ ready ဖြစ်နေပြီမလို့ဖြစ်ရင်တေးရင်လည်းဘာမှဖြစ်ဘူးတေးဖို့ ready ဖြစ်နေပြီပေါ့နော်အဲ့လိုမျိုးစိတ်ရှိတယ်အရှင်းလေးကနေပေါ့နော်ကို့မှာ okay ကိုချစ်ရမယ့်သူတွေရှိရဲ့ဒါပေမဲ့အဲ့တန်ရောစင်တွေကိုကျွန်တော်ကပေါ့နော်ဟိုဟာငါမထားခဲ့နိုင်ဘူးဘာညာပေါ့နော်ဟုတ်အဲ့ဒါ तू ကအဲ့လောဘမရှိတာဒီကတိလားတဲ့ဟိုတဲ့ဥစဉ်မထားဘူးဥမာအမဆိုလဲဒီဒီကိုထားခဲ့မယ်ဆိုရင်အမရဲ့စိတ်ကကြတော့ဒီဒီကငါ့ကိုထားခဲ့မယ်ဆိုရင်တဲ့ဥစဉ်နေအာတဲ့ဥစဉ်ထားပြီးတော့မှကိုယ်တငယ်ချင်းမရှိဘူးဆိုရယ်စိတ်တကယ်လို့အမတစ်ခုဖြစ်သွားပြီဆိုရင်ဒီဒီကငါတငယ်ချင်းဖြိုးမရှိတော့ဘူးဆိုရယ်စိတ်မရှိတော့ဘူးကျွန်တော်စိတ်မရှိဘူးကျွန်တော်ခိုက်ခါလေကျွန်တော်ကဘယ်လိုထားမလဲအမကျွန်တော်တဲ့ဆော်ပြီးမှတည်ရမယ်ဆိုရင် okay finally ပေါ့နော်ဝစ်ချွတ်သွားပြီဒီတရားဒီတရားဝစ်ချွတ်သွားပြီဘာလို့တကယ်တမ်းလောကကြီးမှာနေရစိတ်ဆင်းရဲဖို့ကောင်းတယ်အင်းဒါကျွန်တော်ရဲ့ခံယူချက်တစ်ခုပေါ့နော်လောကကြီးမှာတကယ်နေရတူတွေအကုန်လုံးက
မွေးလာကလေးကနေကိုငိုပြီးမှမွေးလာတေးတော့တော့လေလူတွေအကုန်လုံးငိုပြီးမှဒါဟိုတေးတော့ရတယ်ပေါ့နော်အဲ့တော့ဟိုကျွန်တော်ခံယူချက်က we came to this war to suffer ပေါ့နော်ကြမ်းမို့တကယ်ဟုတ်တယ်တအဲ့ဒါမဟုတ်လေနင်ကအဲ့လိုမျိုးတွေးလို့လေအဲကိုရီးယားဆိုရင်တည်တော့မယ်လို့ပြောရင်လေ list ထားမှာတကယ်လုံးမဲ့ list ရှင်ငါရဲ့ချင်ဘာလုံးမဲ့မတည်ခင်မတည်ခင်ဘယ်တော့မဲ့ဘာလို့ဆမ်းဘဘာရေးမဲ့ဘာလုံးမဲ့ဘယ် plan ချမဲ့ဆိုအရင်ဆုံး plan ချမှာ तू ကတော့ကောင်းတယ်တည်သွားလဲကောင်းတယ်အေးစစ်စစ်လေးပဲဆိုညီညီလေးနဲ့နေနေမှာနော်ဘာဘာဆိုကျွန်တော်ရဲ့ဘဝမှာပြန်စဉ်းစားကြည့်ရင်လေအမေ I came from nowhere လာယွာနေလာတယ် from nothing like now နိုင်ငံပေါင်းနဲ့တော်တော်များများပတ်ပူသွားပြီဘာလို့လူအများကြီးနဲ့တွေ့ပြီးသွားပြီပြီးရင်ကိုတွေ့ခဲ့တဲ့ဒုတိုင်းကိုအကုန်လုံးကိုအကောင်းဆုံးဆက်ဆံခဲ့တယ်ကိုမုန်းတဲ့တူတောင်မှမရှိဘူးကိုခွန်မလွတ်တဲ့တူတောင်မှမရှိဘူးဟုတ်တယ်အဲ့ကြောင့်မို့ तू က ready ဖြစ်နေရပါတော့အဓိကအဲ့လိုမျိုးသေဖို့ ready အဲ့တော့မင်းကအဲ့ဒီဆရာဝန်ကဘာလို့ပြောလဲဆိုရင်ချက်ချင်းခွဲတော့ပေါ့နော်အဲ့ဒါပိုကောင်းတယ်ပေါ့ကျွန်တော်ပြောโอเคကျွန်တော်ကန်ဆာဖြစ်နိုင်ခြေရှိဆို6လလောက်မှဟိုဟို6လ9လောက်အလောက်မှပေါ့နော်ဘန်ကောက်ကိုပြန်လာဖို့ရှိရယ်ပေါ့နော်အဲ့ဒီအချိန်မှာခွဲလို့ရလားပေါ့နော်အဲ့လိုမျိုးကတော့အဲဒီအသားစားရဲ့ goal rate ကိုမတိဘူးပေါ့နော်အဲ့တော့ဆိုးလဲဆိုးသွားနိုင်တယ်ပေါ့နော်အဲ့တော့အခုခွဲတာပိုကောင်းတယ်ပေါ့နော်အဲ့လိုမျိုးပြောတဲ့ခါမှာ AC ပဲကိုကရီးချောင်းရည်နေလားအဲ့ဘာမှခံစားဘူးပေါ့နော်အဲ့လိုမျိုးပဲတိလာ तू ကဘာမှခံစားဘူးโยโย่ๆๆเหมือนโยโย่ๆๆ yeah emotion เนี่ยไม่ใช่ไม่ใช่อืมอันนั้นก็เอาเลยอ่ะอาจารย์ yeah แล้วก็เนี่ยดูเนี่ยเราก็ยูเลยทีนี้ emotion ไม่ใช่หรอกโหเลย emotion ไม่ใช่อูสว่าโยโย่ๆเนี่ย emotion ป่ะกูสึกก็ไม่แช่ล่ะกว่าอดิก็รู้อํานาจสุขึ้นเนี่ยปยัตนาตรุสึกก็แช่ดีอ่ะนี่อ่ะตะเกเรโหลดีๆโหตัวมาล่ะสุดีเฉยมาสึกดิญินดิไอ้อ่ะแล้วเล่นดิตีมาเมียนๆคว้ยรอมั้ยไม่คว้ยกินเลยตะมีตาสุลงสึกปูนี่มาดีๆอ่ะจ้ะแล้วไอ้กูสึกก็ဘယ်ရမဆိုရင်ဖြစ်ရင်ဖြစ်မှာပဲကွာတိလာဘာအမားတို့အကုန်လုံးကဖြစ်ရင်ဖြစ်မှာအမားလည်းအဲလုံးလိုက်မက်တီကယ်ချက်ကလုံးလိုက်တခုပေါ်လာမှာပဲဒါပေမဲ့စိတ်ထားတဲ့ရင်အဲ့ပေါ်လာတဲ့ဟာကိုရင်ဆိုင်တယ်မပေါ်လာဘူးဆိုလည်းမပေါ်လာဘူးပဲလူအများစုပြဿနာအဲ့စိတ်မထားတဲ့လို့လေဒီဒီကအဲ့စိတ်ထားတဲ့တဲ့စိတ်ကြောင့်ဖြစ်တဲ့ပြဿနာတိတ်မရှိမရှိဟုတ်စိတ်ဆင်းရဲတခုပဲရှိရသူကြောင့်ပဲစိတ်ဆင်းရဲကျန်တဲ့ဟာဘာကြောင့်မှစိတ်မဆင်းရဲ That's true right ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကျွန်တော်ပဲကောင်းသောသာလို့သူသူရဲ့ကျွန်တော်မိသားစုရဲ့ပေါ့နော်ဒါကျွန်တော်မိသားစုရဲ့ကျွန်တော်ဖုန်းမခေါ်တော့ကျွန်တော်စိတ်ဆင်းရဲ့လာကျွန်တော်ဖုန်းခေါ်လုံးလို့သူကကျွန်တော်ဖုန်းခေါ်တော့ကျွန်တော်အာမနေ့တခါညတခါဟာ issue တွေကလည်းများလာတယ်အားကြောင့်ပြောတာသူဖုန်းခေါ်ရင်တော့အမလို့အမဖုန်းခေါ်တဲ့ခါမှာ69ရဟိုင်တော့ပြဿနာအကြီးပဲပေါ့နော်သူကပြောရဲ့အနည်းနဲ့အများနဲ့ပြဿနာရှိရင်ငါ့ကိုခေါ်ရဲ69ရဟိုင်တော့အဲ့နဲ့ငါမှလည်းပြဿနာပဲရှိရဲ့လေလို့တနေ့တနေ့အလုံးလုံးနေတာပြဿနာပဲနော်အဲ့ဒီကသူများရဲ့ငါးကိုကြည့်ပြီးတော့အားချနေရဒါပေမဲ့တကယ်ကုမ္ပဏီ run နဲ့အဟိုဘောနော်အလုပ်တစ်ခုကိုဖြစ်ဖြစ်မများလုပ်ချင်နေဆိုရင်ပြဿနာတွေပဲတနေကုန်ဖြေရှင်းနေရပြောစရာလဲလေပြောစရာဆိုမရှိဘူးလေပြဿနာဒါပေမဲ့အဲ့လိုပြဿနာပြောနေလို့လဲစိတ်ညစ်နေရလည်းမဟုတ်ဘူးဒါပေမဲ့အဲ့ပြဿနာကိုပြောရတော့ तू ကပြဿနာမရှိရဲ့သူကြီးဆိုတော့ကိုကတခါလိုက်ပြဿနာတွေပြောနေရောကြာလာတော့စိတ်ပင်ပန်းလာဟုတ်တယ်ရပါဘောနော်အမကျွန်တော်အဲ့မဖြစ်တော့မပြောဖြစ်တယ်တချို့ကိစ္စတွေဆိုရင်ပေါ့နော်ကျွန်တော်လာမပြောနဲ့နော်ဟိုသူရဲ့ therapist ကိုသွားပြောသူမှလည်း therapist လည်းရှိတယ် business coach လည်းရှိတယ် life coach လည်းရှိတယ် coach တွေမှများသောအားဖြင့်တော့ပေါ့နော်ကျွန်တော်ရှိဘယ်နောက်ဆုံးရောက်လာပေါ့နော်အဲ့အဆင်ပြေတခါကြာရင်နော်ဟုတ်တယ်ဘုအဲ့အချင်းဖြစ်နေရလဲပါတယ်ပြီးရင်အဲ့ coach တွေအဓိကအဲ့ coach တွေပြောရင်လည်းအကုန်မယုံအဲ့ coach တွေပြောတဲ့ဟာကိုဒီဒီနဲ့ double check လာလောက်တာလေအမ coach တွေကြည့်နေတယ်ကောင်းစီကြည့်ရင်ငါကောင်းကြည့်ရငါတို့ဗီဒီယိုကြည့်ရသေးရေနော်ဟုတ်တယ်သူတို့ပြောတာအကုန်မယုံဘူးသူတို့ကအထူးသဖြင့်ကိုအတွက် gray area ဖြစ်နေတာပေါ့နော်ကို 100% ယုံသေးတဲ့ဟာဆိုရင်လာ check လုပ်လာ check လုပ်တယ်ဘာလို့လဲဆိုတော့ဒီဒီကတခါလေကြာရင်ကို့အကြောင်းကို့ထပ်ပို့တည်တယ်ဘာလို့ဆိုကိုကကို့ကိုမမြင်တဲ့ခါရှိရယ် emotion ဖြစ်နေတဲ့အချိန်မှာကွာအဲ့အချိန်ဆိုဒီဒီကိုပြောလိုက်ဒီဒီကဟိုအမြဲတမ်းပဲ logically ပေါ့နော်တွေးခေါ်နိုင်တာ okay အဲ့နောက်တစ်ခုကလေအမဒီဒီကိုအရန်သဘောကျတာတစ်ခုရှိရအဲ့ဒါဘာလဲဆိုတော့ငါထင်ငယ်အမထင်ငယ်ဆိုပေမဲ့လေအရန် logic ကြ like တစ်ခုနဲ့တစ်ခုဆိုချိတ်ဆက်တွေးတဲ့ဥစ္စာကလေအရန်မှန်တယ်အမတော့တစ်ခါလေကြာအဲ့ logic မကြတဲ့ဟာရှိရနော်အဲ့ဒါ emotion ပါလို့အေး emotion ပါလို့လေစဉ်းစားတွေးခေါ်နိုင်စွမ်းကတူတူပဲဒါပေမဲ့ emotion ပါတဲ့အချိန်ကျအမကကလေးဆန်သွားတဲ့ဟာရှိကလေးဆန်ပြီးမှဟိုပေါ့နော်ဟို decision ni maar wa le chuno cha raw emotion ma pa le a lo cha mo chuno sin sa le ha le a kaung long ga based on facts bo no a che let di a paw ma mu di bi ma be sin sa ha hote a cha mo emotion ni shot cha ti la a khu a ma so le emotion ni
ဒီတလာလုံးလုံး goals က ups and down အရင်ဖြစ်တယ်နော်အဲ ups and down အရင်ဖြစ်တယ်အဲ့ဒါလေ mainly ဖြစ်တာမဟုတ်တာမသိတော့ mainly ဖြစ်တာလည်းပါမယ်ပြီးနောက်တစ်ခုကကိုအရင် outside ထုတ်ရတဲ့ဟာဆိုရင် emotion ပေါ်လာဘာလို့လဲဆိုတော့ဒီဒီကကြတော့ပို့ပါနေအလုပ်ခဲ့တာကွာ result ကကောင်းတာကောင်းနေတာသိရမလားအဲ့ဒါပြောရလေနင်းအလုပ်လုပ်တဲ့ပုံစံအမရဲ့အလုပ်လုပ်တဲ့ပုံစံမတူဘူးကွာနင်းကအမ emotionally invested အေးကျွန်တော်ကကြတော့ emotionally invested ဖြစ်ဟုတ်အကုန်လုံးကအပေါ်ရန်လေးပဲဥမာဟို fan အနေနဲ့တွေ့ရင်တော့မှဒီဒီကကိုထုတ်ထားတဲ့ video တော့အားစိုက်ထုတ်တယ်ဒါပေမဲ့အဲ့ fan ကို emotionally invest မလုပ်ကွာအမကကြတော့သူတို့အတကုံနေ emotionally invested လုပ်တယ်ပြီးတော့ရင်ကိုကလုတ်ပေးထားဖြစ်တယ်ပြန်လို့ကျင်လို့လိုချင်တာမရရင်ကိုက emotion ဖြစ်သွားเนาะဟုတ်တယ်။ဟာဒါပေမဲ့အဒီလာမဲ့3လလုံးမှာကျွန်တော်ရဲ့ goals က no emotion in business ပဲ။ business လုပ်တဲ့ချိန်အလုပ်လုပ်တဲ့ချိန်မှာ emotion လုံးဝမပါဘူး။ကြည့်ရသေးရောဘောနော်မဖြိုးကိုကင်မရာမှာဘောနော်ဒီ Facebook ပေါ်မှာကြည့်ရင်တော့လုံးဝ strong boss lady ပေါ့နော်တကယ်ကျွန်တော်ရှိကိုဖုန်းဆက်ပြီးဆိုရင်မျက်ရည်နဲ့မျက်ရည်နဲ့မျက်ခွတ်မျက်ရည်နဲ့မျက်ခွတ်ပေါ့နော်အဲ့တော့ဟို Okay ကျွန်တော်နဲ့အမနဲ့ friendship ဖြစ်လာတဲ့တက်တန်းမှာအနည်းဆုံးငိုပြီးမှဖုန်းဆက်ဆို9-6လောက်ရှိတယ်ဘယ်ကောင်မလဲဒီတနေ့ထဲတော့9-6လောက်ရှိတယ်ဟုတ်တယ်ကောလေငါ့အဖေနဲ့စကားပြောပြောလေကလေးလိုဟာဟာဟာငိုတာနော်တခေါက်ကဆိုလေရီစာထားအရီစာကောင်းမဆက်ဆက်လို့ဆိုငိုတာအာတော့ကြည့်ကြတရားပေါ့စီးပွားရေးလုပ်ရင် no emotion ဆိုတာကြည့်ကြတရားပေါ့အဲ့ကိုရမရရအောင်စူးစမ်းမယ် Okay အဲ့တော့ကျွန်တော်ဟောပေါ့နော်ဟိုစီးပွားရေးအကြောင်းနဲ့ပြောအဲ့အဲ့တော့အခုအမနဲ့ကျွန်တော်နဲ့စီးပွားရေးလုပ်တဲ့အချိန်မှာပေါ့နော်အမအတွက်အခက်ခဲဆုံးပေါ့နော်ဒီရွှေနှုတ်ကို brand အချိန်မှာအခက်ခဲဆုံးဆိုရင်ဘာရှိလဲပေါ့နော်ခက်ခဲဆုံးဆိုရင်လူထင်းရတာပေါ့နော်အဲ့နော်အဒီလည်းတိမှာပါအမအများနဲ့စိတ်ညစ်နေတာလူတွေကြောက်မလို့လေဟိုအမတို့ company ကအဲ့လိုဝင်ငွေရဖို့လို့လူတီးဖို့လို့လူတွေသဘောကျဖို့ပေါ့ product ပေါ့နော်လူတွေအတွက်ဒီဒီရွှေတို့ရဲ့ summary တွေမကောင်းလို့ဆိုတာဟာစိတ်ညစ်နေစရာမရှိဘူးအဲ့လူတွေထင်းရတာကိုကလည်းသူတို့အရန်စိတ်ညစ်ပြီးထင်းတာဖြစ်တဲ့အတွက်သူတို့ကကိုယ်ပုံမှန်ပြန်ပြီးတော့မတိတတ်တဲ့ခါရှိတဲ့ချိန်ဆိုရင်အရန်စိတ်ဆင်းရရတယ်ပြီးရင်လူတွေတခါလေကြာရင်အမကို manipulate လုပ်တယ်လေအဲ့လိုသူတို့တံမိုးထားမြန်တီးတော့သူတို့ကပဲဒီကုမ္ပဏီမှာမရှိမဖြစ်ဆိုတဲ့ဟာကြောင့်မို့လို့ကိုယ်လူတွေကပြန်ပြီးလှည့်စားတယ် manipulate လုပ်တဲ့ချိန်မှာဆိုရင်အဲ့ထဲကိုဝင်ဝင်သွားပြီးစိတ်ညစ်ရတယ်ဟုတ်တယ်နော်ပြီးရင်တခါလေကြာရင်တည့်မှာလူရောက်40ဆိုရင်တယောက်ခန့်ထားရင်တယောက်ပြဿနာ40ဆို40ပြဿနာဒီဒီလက်တွေ့မှာကျွန်တော်ခင်ဗျအမရဲ့ issue ကပေါ့နော်ဒီအဲကိုယ့်ရဲ့ရုံးဝလူတွေကိုလိုအပ်တာတည်းပို့ကူညီရလားအမကျွန်တော်တိရတော့ဆိုရင်အမ laptop တွေမလိုအပ်ပဲနဲ့အလိုဝယ်ပေးတာတော့အိမ်ဝယ်ပေးရတဲ့ထောင်ရှိတယ်စဉ်းစားကြည့်ပေါ့နော်ဟုတ်တယ်ကိုယ့်ရဲ့ရုံးဝလူတွေအိမ်ဝယ်ပေးတာတော့ပြီးရင်သူများပြဿနာကိုကြိုပြီးမှပေါ့နော်ပတ်စံတွေအများကြီးကြိုသူများချီးပေးတာတော့ပိတ်20 30ပေါ့နော်အဲ့လိုမျိုးပြီးရင်ဟိုမှာသူ့ရဲ့ညီမကဘာဖြစ်တယ်ဆိုရင်သူ့ရဲ့ညီမကိုကြောင်းသားပေးတာတော့အမအဲ့လိုမျိုးမလိုအပ်တာတွေအရန်ကိုအဲ invest လုပ်ကုန်အားကြီးအဲ့ဒါကြောင့်မကျွန်တော်ခုနကပြောပါပေါ့နော်အမဖြိုးကအပြင်မှာဆိုရင်လူတွေပုံမှာအရင်ကောင်းတယ်ဒါပေမဲ့အဲ့ဒီကောင်းတဲ့ဟာကအမရဲ့ investment ကွာဒါပေမဲ့သူတို့တွေကြတော့ okay မှတ်ဖြူကငါဘောကောင်းမန်းတည့်ရခါမှာတခါသေးကြရင်အဲသူတို့အလုပ်ထွက်သွားတဲ့ကောင်အော်ငါဒီလောက်ကောင်းတာလားပေါ့နော်ဟုတ်တယ်အဲ့ချိန်ကျကိုကလည်းစိတ်ကမထားတတော်မထားတတော်ဟာငါဒီလောက်ကောင်းပြီကောင်းတာပြီးတော့မှဆိုပြီး emotion တွေများအဲ့ဒါအလုပ်လုပ်တဲ့ထက်မှာအခက်ခဲဆုံးကအဲ့ပြဿနာပဲလူပြဿနာအဲ့ဒါအမရဲ့ပြဿနာကျွန်တော်ရဲ့ပြဿနာကြောင့်ကျွန်တော်ရှိကိုလည်းလူတွေလာဘူးရဲ့နော်ကျွန်တော်ရှိကိုလူတွေလာနေဘူးရဲ့ကြောင်းထားပြီးရဲ့ပေါ့နော်ဘာဝယ်ပြီးညာဖို့ပြီးအကုန်လုံးနက်နက်လုံးလုံးဒီနေ့အတူနေအတူတွားစားသူထွက်သွားတော့လဲအော်တွားပါစေပေါ့နော်ကျွန်တော်ကျတော့ကျွန်တော်စိတ်ကတူမျိုးနော်မခံစားဘူးဘယ်လိုလဲမခံစားဘူးမခံစားဘူး तू ကအဲ့ကြောင့်မို့လေခဏနေရိုးရှင်းရှင်းပဲတွေ့လိုက်တာလေ तू ကတွားချင်တယ်တွားပေါ့အမကကြာမဟုတ်ဘူးတွားချင်တယ်တွားလို့မရသေးဘူးဟာတွားမတွားသင့်ဘူးအဲသိရမလားအဓိကကိုကသူ့မားတာကိုလဲကိုကသင်ပေးချင်တာပြီးကိုပုံမှာတိတက်ရမယ်ဆိုလဲတိတက်တင်ချောင်းကိုတင်ပေးချင်တော့အဲ့မှာ emotion တွေရှုပ်ကုန်တာဒီဒီကကြာ okay သူသွားချင်တယ်သွားပါစေနောက်တဲ့လူတယောက်ကိုပြန် train မယ်ပေါ့အမကကြာမဟုတ်ဘူးငါသူ့ကိုချိန်ပေးထားရတယ်ပြီးသွားပြီဆိုရင် तू ကတကယ်ကြာဒီလိုမျိုးမတိတက်ဘူးဆိုတော့ तू ရေရှည်မှာအမအောင်မြင်မှာမဟုတ်ဘူးဆိုလဲစိတ်တွေကြောင်းလို့အမကဘာပဲကြည့်ကြည့်ပေါ့နော်အေးရုံးဝလူတွေနဲ့ relationship ပဲဖြစ်ဖြစ်ပေါ့နော် long term thinking ဖြစ်10 15ဒီလူနဲ့ဖြစ်နိုင်တက်တက်အောင်အလုပ်အထူးလုပ်ချင်တယ်ဟုတ်တယ်ကျွန်တော်ကကြာတော့အဲ့လိုမျိုးမဟုတ်ဘူး okay तू အဆင်ပြေလာလို့ तू နောက်ဆုံးအဆင်မပြေလို့ထွက်သွားဆုံးနဲ့ဆိုတော့သူတဘောပဲเนาะကျွန်တော်ကအဲ့လိုမျိုးအမအဆင်မပြေနေရင်တော့အမအဆင်ပြေသည့်လိုက်ကြီးပေးတာကိုသူက manipulate လုပ်တာဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးစိတ်အပြင်းမဆုံးအရာပဲဟုတ်တယ်เนาะ
ကျွန်တော်အတွက်ကပေါ့နော် finance ကိုနားမလဲอ่ะအဲ့ဒါတော့အမှားနဲ့ကျွန်တော်လည်းညောင်းလို့ရတယ်เนาะအားနဲ့ချက်ပေါ့နော်ကျွန်တော်ညောင်းလို့က finance ကိုနားမလဲတဲ့ခါမှာကိုယုံမှယုံမှဆိုရင်ပေါ့နော်လူတွေကထင်ကြမယ်ဟာဒီညောင်းတထေးပေါ့တထေးပေါ့နော်ပတ်စံအများကြီးရမယ်လို့ထင်ကြလိမ့်မယ်ဒါပေမဲ့ကျွန်တော်ကပတ်စံမြတ်ဖို့အတွက်လှုပ်တာမဟုတ်ဘူးပေါ့နော်ဒါတကယ်လူငယ်တွေကို suffer ခိုင်းစေချင်လို့လူငယ်တွေကို educate ဖြစ်ခိုင်းစေချင်လို့ဒီရွှေနှုတ်ကိုလှုပ်ကြရပါတော့เนาะလှုပ်ကြဘယ်လောက်ကြီးလှုပ်လဲဆိုရင်နောက်ဆုံးတစ်ခေါက်ပွဲလှုပ်ခဲ့တာဆိုရင်ပတ်စံ300အရှုံးခံမှာလှုပ်လာကျွန်တော်ဒီပွဲလေလူတွေဆဲခံလူတွေဆဲခံပွဲเนาะသူများတွေကပတ်စံနေအများကြီးညက်သွားရထင်ပြီးဆဲကြတာလေကွာမဟုတ်ဟိုတကယ်တမ်းကကြတော့ဒါပတ်စံ300အရှုံးခံပြီးမှအဲ့ဒီမှာလာတဲ့သူတွေအကောင်လုံးကိုအစင်ပြေအောင်လှုပ်ပေးတာပေါ့เนาะအဲ့တော့တခုကအဲ့ဒီပွဲမှာပေါ့เนาะမဖြစ်ဘောလူတွေအများကြီးဆဲကြတယ်တကယ်တမ်းပွဲစီစဉ်တာကျွန်တော်အဆဆုံးပွဲကိုစီစဉ်ပြီးတော့ပွဲမှာလုပ်ခဲ့တဲ့မြအရာကြီးအကောင်လုံးကဒီဒီစီစဉ်ပြီးတော့ကျွန်တော်ကတရုတ်ဆောင်အနေနဲ့ပေါ့နော်တရုတ်ဆောင်ဆိုဟိုက perform လုပ်လိုက်တဲ့ဥစ္စာပဲโอเคပွဲမှာလာရင်ကြာကိုကကိုရဲ့လူတွေကိုပွဲကိုလာတဲ့သူတွေအကုန်လုံးစိတ်ချမ်းသာစေချင်တော့အရန်ကိုအားစိုက်ထုတ်ပြီးတော့မှပွဲကြီးကဟိုဒီချိန်ကြီးမှာဒီလိုမျိုးဖြစ်နေရတာဆိုဖြစ်သွားတာနော် yeah ကျွန်တော်အဲ့ဒီပွဲပြီးတော့လည်းစိတ်မကောင်းတကယ်လေဆိုတော့အာအဲ့ဒီပွဲကလေကျွန်တော်ရွှေ့ရွှေ့လာတာပေါ့နော်ရွှေ့ရွှေ့လာလုံးမလုံးမဆိုရွှေ့ရွှေ့လာ၄၅လောက်ရှိပြီမလုံးတဲ့ဘူးနော်နော်တကယ်ကြာအဲ့မလုံးတဲ့အချိန်တော့မလုံးတဲ့အချိန်မလုံးတဲ့အချိန်တော့မလုံးတဲ့အချိန်မှာဒါပေမဲ့နောက်ဆုံးရွှေ့လို့မရတော့လို့လှုပ်လိုက်တာဒါပေမဲ့အဲ့လောက်ကြီးကြီးပေါက်သွားမယ်လို့လည်းမထင်ခဲ့ဘူးလူတွေအများကြီးကြားထဲမှာအဲ့ပွဲကအရန်ပေါက်သွားပြီကျွန်တော်ကိုအပြောခံရတယ်ပေါ့နော်အိမ်ကလည်းစိတ်အင်းရလည်းစူတယ်ဒီပွဲကိုလုံးလို့ဆိုပြီးတော့ကျွန်တော်လည်းစူကျွန်တော်အင်းရဖေကသူ့ကိုစူတယ်ဒါပေမဲ့သူ့ကိုစူရတယ်ကျွန်တော်ဘိုးစူတယ်ညာအဲ့အင်းကလည်းစူခံရတယ်နော်စူပြီးတော့မှဟိုပါဘောနော်မလုံးတဲ့အချိန်တော့ဖြစ်တယ်ဒါပေမဲ့ကျွန်တော်ကလည်းအခက်ခဲရမလုံးလို့လည်းမရတော့ပွဲကအကုန်ချက်စိတ်တွေလည်းအကုန်လုံးပတ်စံပေးပြီးသွားပြီဆိုတော့လေအဲ့ဟိုလှုပ်လိုက်တာပေါ့နော် okay အဲ့တော့ဟိုစိတ်မကောင်းတဲ့အစားကိုဒီအခုမှတီးရတော့မပြောဘူးတကယ်ချင်းရဲ့အဲမပြောဘူးတခါလေကြည့်သူကလေကိုရီးယားကအရင်နေ express ဆိုတော့လက်တည်းပြောဘူးတော့ငါ့ကိုသူကျွန်တော်ကအဲ့လိုမျိုးဟို feeling ကို express state မလုပ်ကျွန်တော် action နဲ့ပို့လို့တာအေးဟုတ်တယ် action နဲ့တက်ပြောဥမာမဖြစ်ပါဟောတတိ I love you ဆိုရင် I'm like okay သူကျွန်တော်အမြဲတကယ်ချင်းတော့ပြောတာ okay မပေးစားနဲ့လို့တော့ပြောဒါပေမဲ့ကျွန်တော်နှစ်ယောက်ကတခါလေကြည့် I love you ကျွန်တော်ပြောတာများပါတယ်ငါပဲ friend ပြောနေနေပေါ့နော်I love you တော့ I appreciate you အမြဲပြော။ तू okay ပဲ။ okay ပဲ။ပြီးရင်ကျွန်တော်ကကြတော့ကျွန်တော်က तू လှုပ်လိုက်လို့ဘယ်လောက်ပျော်ရပါတယ်ဆိုတဲ့အကြောင်းဖွဲ့ဖွဲ့ရပြောတယ်။ तू လှုပ်လိုက်လို့ तू လှုပ်လိုက်လို့ဘယ်လောက်စိတ်ဆိုးရတယ်ကျွန်တော်လည်းဖွဲ့ဖွဲ့ရပြောတယ်။ပြီးရင်ဘာလို့မကြိုက်တာလဲဖွဲ့ဖွဲ့ရပြောတယ်။ဒီတိကျအဲ့ဒါဘယ်တော့မှမပြောမကြိုက်တာလဲဖွဲ့ဖွဲ့ရဘယ်တော့မှမပြောကျွန်တော်ကမကြိုက် you don't express I don't express ပေါ့နော်ကျွန်တော်မကြိုက်ရင်လည်း you express with the action yeah မကြိုက်ရင်လည်းကျွန်တော်တီးခံတယ်ဟုတ်တယ်မဥမာဆိုရင်ဟိုမဖြုတ်လုပ်တဲ့ဟာတစ်ခုရှိရပေါ့နော်ကျွန်တော်ပြောတော့မပြောတော့ဘူးအဲ့တစ်ခုဆိုမကြိုက်တာကျွန်တော်9နှစ်လောက်ရှိတယ်9နှစ်လောက်တီးခံခဲ့နောက်ဆုံး तू ကကျွန်တော်အများကြီးပြောလာမှာโอเคတတိဒါလေးပြင်ပြီးမှာဒါလေးပြင်ပြီးမှာ तू က9ခုလောက်ပြောမှာโอเคအမဒါဆိုကျွန်တော်ဒီတစ်ခုတော့ပြင်ပြီဟုတ်တယ် तू ကြိုက်တယ်လည်းမပြောဘူးမကြိုက်တယ်လည်းမပြောဘူးများတော့အဖြစ်ကတစ်ခုဆိုကိုယ့်ဘောက်ကိုယ်ကိုကြိတ်ပြီးတော့မှာအဲ့ယောက်ျားလေးကြီးကြည့်တယ်တည်လားအမဖေးလက်တိုက်မယ်ကြိတ်ပြီးတော့ပါပဲ action နဲ့လုပ်ပြလိုက်တာဒါပေမဲ့ကြိုက်နဲ့လုပ်ပြီးတာလုပ်ပြလိုက်တာအမတို့ main ကလေးကြတော့ပြောတယ်ကွာအခုနောက်တော့ကျွန်တော်တို့ဟိုပြောခဲ့တာဒီဒီနဲ့အမကြိုက်တာကြိုက်တာအေးမကြိုက်တာအဲကြိုက်တဲ့ချက်ကိုပြောမယ်โอเคအဲ့တော့အဓိကကျွန်တော်နှစ်ယောက်ကတော့တငယ်ချင်းကလေအများနဲ့ရန်ဖန်ရန်ကဆိုရင်ဟိုတပတ်ကိုနှစ်ချိန်လောက်တော့လုံးဖြစ်တယ်ဒီ exercise လေဖုန်းပြောရင်းနဲ့မှโอเคဒီဒီအမကိုကြိုက်တဲ့အတော့ဘူးပြောပြဆိုโอเคပြောပြအဲ့တော့တယောက်ကတယောက် reminder ဖြစ်စီရတည်ရမလားဟိုကိုယ့်ရဲ့ကောင်းတဲ့ချက်တွေကိုလေကိုယ်တငယ်ချင်းအောင် remind လုပ်ပေးရဖြစ်တဲ့တော့ it's very good feeling ဒီအဲ့ဒါrelationship တော့အရင်ကောင်းတယ်နော်အဲ့ဒါပဲမဟုတ်ဘူးပေါ့နော်ကျွန်တော်တို့ကဟိုအကြောင်းအကြောင်းကြိုက်တဲ့ဟာမကြိုက်တဲ့ဟာပဲမဟုတ်ဘူးတရားနဲ့တရားပြင်ရမယ့်ဟာဟာအဲပြင် skill develop လုပ်ရမယ့်ဟာဟာလေအခုပြောရဲ့ bad habits change လုပ်ရမယ့်ဟာတွေကိုပေါ့နော်အများတန်းဖုန်းပြောရင် okay အမတရားနှစ်ပြင်ရမယ်အဲအဲ့လိုမျိုးဟိုအဲ့ဒါကိုလေပြီးစလို့ back in us ပြောလိုက်တာမဟုတ်ဘူးတေးချာတေးချာ okay လာဖုန်းပြောပြီးကန်နေပြီဆို okay မချခင်မှာဒီငါ့ကိုကြိုက်တဲ့အချက်၃ချက်ပြောအဲ့အဲ့နေရအဲ့လိုပြောပြီးတော့ဆိုရင် okay မကြိုက်တဲ့ချက်၃ချက်ပြောဆိုအဲ့အဲ့မကြိုက်တဲ့ချက်တွေကိုလည်းမှတ်ထားကြိုက်တဲ့ချက်တွေလည်းမှတ်ထားကြိုက်တဲ့ချက်တွေကိုထပ်လုပ်တယ်မကြိုက်တဲ့ချက်တွေကိုပြင်တယ်ပြီးတော့ဆိုနောက်တစ်ခုကနောက်ထပ်ဗီဒီယိုကြာရင်ကျွန်တော်လုပ်တဲ့အကျင့်တစ်ခုကိုလည်းရှက်ပြီးတော့ဆက်ပြီးတော့မှ sharing လုပ်ပေးမယ်အဲ့ဒါလည်းရှိသေးတယ်အဲ့ဒါလည်းအရင်လုပ်ဖြစ်တယ်အဲ့တော့အခုကကြိုက်တဲ့ချက်၃ချက်နဲ့စမယ်တယောက်တစ်ချက်ဒီပြောမယ်ဒီတိအရင်စ okay အမအရင်စကျွန်တော်ခုနအရင်စပါအဲ့လည်းခါကျရန်ဖြစ်ရသေးတယ်နီးရင်စအရင်စကျွန်တော်အရင်စခိုင်းလားဘယ်အဲ့တော့
gentleman လေ gentleman first ကြိုက်တဲ့ချက်ကနံပါတ်1က oh my god ကြိုက်တဲ့ချက်ကအမြဲတမ်းအမြဲတမ်းမောင်းနားထောင်ပေးတယ်တစ်ချိန်လုံးပဲ like အရှမ်း therapist တဲ့တော့မနားထောင်ပေးသေးဟုတ်တယ် therapist တော့နားထောင်ပေးသေး you are my therapist နားထောင်ပေးရအရှမ်းပဲဟိုဖြိုးရလဲပေါပေါဖောက်တဲ့သူတွေမှပါတယ်သိရမလားပြီးရင်ကိုကိုပေါပေါဖောက်တဲ့သူကကို့အကြံနဲ့အပြစ်အကြံညာနဲ့အပြစ်ပေးမဲ့သူဆိုတခုဖြစ်တာနဲ့လေအဲ့လိုချက်ချင်းဖုံးဆက်ပြီးခွေးလေးတစ်ခေါက်မွေးပါတယ်ခွေးကိုကောင်းကောင်းမထားလို့ဆိုပြီးခွေးကိုလာပြီးတော့တိမ့်သွားရပေါ့နော်သူခွေးကိုအဲ့ဒါတောင်မှချက်ချင်းဖုံးဆက်ပြောဒီလိုလိုပဲရှိရဲတိလာဆိုအကြာကဆဒီဒီကိုဖုံးဆက်ပြောအဲ့ဒါကိုအကုန်နားထောင်ပေးကျေးဇူးများလိုက်တယ်သဘောကျရဲ့အဲ့ဒါအမ effort အရင်ထုတ်တာလာဘာပဲလုပ်လို့လေလာဟာဂျင်သွားလာဂျင်တည့်ရမှမပြတ်ဒီမှာဘန်ကောက်မှာအခုနေတာငါပဲရှိပြီကျွန်တော်ဂျင်တည့်ရမှမပြတ်သူဂျင်တည့်ရမှမပြတ်ဘူးပေါ့နော်တည့်ရမှမပြတ်တဲ့ကူကျို့ပို့သွားပြီအဲတခါတော့3နိုင်3နိုင်တော့လုံးဝဇွန်ပါရယ်ဆိုတဲ့အဖြစ်မှာတကယ်အကဆရာမှာပေါ့နော်အဲ့တော့အဲ့လိုမျိုးပေါ့ကို passionate ဖြစ်တဲ့ဟာကိုကျွန်တော်တို့ဆိုရင်တစ်ခုပဲလုပ်နိုင်တာအမဆိုရင်5ခုဆို5ခုလုပ်နိုင်တယ်အမ passionateကျတဲ့ဟာဂျင်သွားလာအကုန်လုံးတယ်ကလာအကုန်လုံးတယ်ပေါ့နော်အဲပြီးရင်ထားပြဒိုင်ရီရေးရလာလုံးဝတစ်ချက်မှမပြတ်ဘူးဒိုင်ရီရေးရပေါ့နော်ဟို coaching session ယူရလာနှစ်ပေါင်းများစွာယူလာပြီပေါ့နော်ဒါတော့ကျွန်တော်လည်းရှိရပေါ့နော် coaching session ပေါ့နော်အဲ့လိုမျိုး consistent ဖြစ်တာကိုကြိုက်တယ်ပေါ့နော်အမစက်ရုပ်တော့ဆန်တယ်ပေါ့နော်ဟိုကျွန်တော်ကတော့ပြင်းရင်မလုပ်တော့ဟုတ်တယ်စက်ရုပ်ဆန်တယ်နော်စက်ရုပ်ဆန်တယ်မဲ့အဲ့လိုမျိုးလေးကျွန်တော်မှရှိတယ်ဆိုရင်ကျွန်တော်ဒီထက်ပို့ပြီးမှအတူတက်မယ်လို့ထင်တယ်။အဲ့ကြောင့်တခါကျရင်တို့အားမရလေ။အဲ့ခဏကူးတယ်လေနော်ကူးဆက်တယ်။ကို့ရှေ့မှာလေလောက်ပြနေရောလေ။ဟုတ်တယ်။ဟိုကို့ရဲ့မကောင်းတဲ့ပုံစံမျိုးပုံမရောက်သွားစေပဲနဲ့ပို့ဟိုကောင်းတဲ့ဘက်ကိုသွားဖို့ရှာအတွက်ကူးရလေ။ဟုတ်တယ်။နော်။ Okay အဲ့တော့တစ်ခုကအဲ့ဒါစိုက်တယ်ပေါ့။အဲ့ဒါစိုက်တယ်။ effort ထုတ်တယ်ဟာ။ effort ထုတ်ပြီးမှ consistent ဖြစ်တာပေါ့နော်။မနှစ်ခုပြီးလိုက်။ဟုတ်တစ်ခုပဲအဲ့တစ်ခုပဲ။တစ်ခုပဲပေါင်းနောက်တစ်ခုကဒီဒီကိုဘာသဘောကျလဲဆိုတော့ဒီဒီကများဆို topic များဆိုလေမသိရမရှိဘူးသိလားเนาะငါတို့ဟိုအခု meeting နေတော့ပို့တိတာလေဟို real estate နဲ့ပတ်သက်ပြီးကျွန်တော်တို့ meeting တွားရဆိုတော့ real estate နဲ့ပတ်သက်ပြီး UK ကဘာဖြစ်နေလဲဘယ်လိုလဲဆိုတော့သိတယ် like तू က detail တော့မသိဘူးဒါပေမဲ့ဘယ် topic မဆိုရင်အကုန်သိတယ်အမတန်အောင်သိတယ်အမကကြတော့ကိုစိတ်ဝင်စားတဲ့ဟာကိုပဲစိတ်ဝင်စားဖြစ်တဲ့အတွက်အဲ့ဒါတွေကိုပဲအမြဲတမ်းပတ်နားထောင်နေကွာအဲ့ဒီဒီကဘယ်သူလဲတော်တော်အမြဲတမ်းပဲပြောစစကားရှိရပြောစစကားရှိရအင်းဟုတ်တယ်အဲ့ဒါလူအများကြီးသိရကိစ္စတော်တော်များများသိရစိတ်ဝင်နော်လေနော်အင်းအဲ့ဒါလေဟိုကျွန်တော်ဗီဒီယိုမှာလည်းပြောခုပဲပေါ့နော်ကျွန်တော်ကအရင်ဟို general topics တွေအကုန်လုံးစိတ်ဝင်စားတယ်နိုင်ငံရေးလားဘာသာရေးလား real estate လားခေတ်သွားတာလားဟို digital nomad လား bitcoin လား crypto လားစသဖြင့်ပေါ့နော် topics တွေအများကြီးကိုကိုတိုင်း night ကလည်းစိတ်ဝင်စားတဲ့အတွက်ကြောင့်အမြဲတမ်းတည်တင်းနဲ့ဖတ်တယ်ပေါ့နော်အဲ့တော့ဟို light လေးလာဆိုတည်တာအဲ့ကြောင့်မို့ဒီနိုင်ငံခြားမှာအပြင်သွားပြီဆိုရင်ဘယ်သူနဲ့ connect လုပ်လို့ကျွန်တော် connect လုပ်ရပို့လွယ်တယ်ပေါ့နော်ဟို fresh လုပ်ရတဲ့ပို့လွယ်တယ် networking လုပ်ရပို့ကောင်းသွားပေါ့နော်အမကကြတော့ကိုယ့်ရဲ့ industry မှာပဲနေတယ်ဟုတ်တယ်ကိုယ့် industry မှာနေတာကအပေါ်ရမနေလုံးဝ deep နေရအလူကြီးခဏခဏပြောတယ် okay motivational speaker ပေါ့နော်အဲ့လိုမျိုးအထင်တေးတဲ့စကားနဲ့ပြောကြတယ်ဒါပေမဲ့မဖြိုးလုံနေတဲ့ဟာတွေကိုသူကဟို preach ပဲလုပ်တာမဟုတ်တကယ်လုပ်နေတာတချို့သူတွေက preach ပဲလုပ်တဲ့သူရှိရပေါ့နော်နာမည်တော့မပြောဘူးပေါ့နော် preach လုပ်ပြီးမှအပြစ်မှာတကယ်မလုပ်တဲ့သူရင်အများကြီးရှိရမဖြိုးချောက်တကယ်သူ diary ရေးတယ်ဆိုရင်စောက်တွေအထူးကြီးရှိရနေ့တိုင်းရေး to do list ရေးတယ်ဆိုရင်စောက်တွေအထူးကြီးရှိရနေ့တိုင်းရှိရစာဖတ်တယ်ဆိုရင်လည်းတကယ်ကိုဖတ်တာမဖတ်ဘဲနဲ့ဖတ်တယ်လို့မပြောဘူးပြောတချို့သူတွေကမဖတ်ဘဲနဲ့ okay ငါဒီစာအုပ်ကိုဖတ်ထားတယ်ဆိုမှရှိသေးရပေါ့နော်ဒါပေမဲ့အမအဲ့လိုမရှိဘူး online ပေါ်မှာပြောတာတစ်ခုအပြင်မှာအမရဲ့နေတဲ့ပုံစံကိုကျွန်တော်ပို့ချိုက်တယ်အမ online မှာကိုယ့်ဟာကိုယ်အဲ present လုပ်တတ်လို့တခါကျရင်သူတွေကဟာဒီတရားဆရာမကြီးပုံစံဖြစ်နေအမတကယ်တမ်းအမ online ပေါ်မှာပြောတဲ့ဟာတစ်ခုအပြင်မှာဆယ်စားလောက်ပို့ live site ပို့ကောင်းတယ်ကွာအဲ့တော့ဒီဒီဥမာတစ်ခုပြောရမယ်ဆိုရင်မဖြူက healthy lifestyle အရင်ကြိုက်တယ်အဲ့တော့အခုအမတောက်နေရင်စေးတွေယူပြောရတယ်လားရတယ်နော်ပင်နေဟိုပါလေဒီ UK ကနေယူလာရတဲ့ဆီအော်ပြောမစ तू ဟာ तू ဟာ healthy lifestyle ကိုအရင်ကြိုက်တဲ့အတွက်ကြောင့်ခုနကဂျင်သွားရပါညာအမဆိုရင်ဒီမှာဆေးကွာဆေးဆိုရင်နေ့နဲ့တောက်တယ်ဟုတ်နော်မနေ့တခါနေ့နဲ့တခါညနေ့တခါမအိတ်ခင်တခါပေါ့နော်ပြီးရင်တကယ်လည်းငါပေါ်လူကြတော့တောက်ကြစနေဆေးဆိုရင်နေ့နဲ့တောက်တယ်ပေါ့နော်အဲ့လိုမျိုး तू ဟာပြောရုံပဲပြောရမို့တကယ် light လောက်တာပေါ့နော်ဒီတကောက်ဒီတကောက်ဟိုအမြဲခီးသွားရင်ရက်30သွားရင်ရက်30ဒီလိုမျိုးဘူးနဲ့ပါတယ်အဲဟုတ်တယ်ကဲနောက်ဟာယူလိုက်အေးနောက်ထပ်
ဒီဒီကိုလည်း UK ကနေ Dubai ဝယ်လာပေးရတယ်ပြောပြလားအဲ့တော့အဲ့ဒါအမောင်ပတ်စံအောင်ပြန်တောင်းအောင်ပတ်စံမတောင်းတူအော် UK ကနေစေးစေးအများကြီးဝယ်ဟိုဝယ်ခိုက်ခိုင်းနေပေါ့နော်စေးဆိုဘာစေးလဲခဏနေကြရင်သူတို့ဘာ supplement လေးသိလားကျန်းမာရေးနဲ့ပတ်သက်တဲ့ဟာလေးဟုတ်တယ်အမကအမရဲ့ lifestyle ကလေအပြင်မှာပို့ပြီးမှအားကြဖို့ကောင်းတယ် live board ထဲ maybe ကျွန်တော်ရဲ့ lifestyle က live board မှာအားကြဖို့ကောင်းတယ်ကောင်းရင်ကောင်းမယ်ပေါ့နော်ဒါပေမဲ့အပြင်မှာကျတော့ AC စစ်စစ်ပဲကျွန်တော် AC တယ် very peaceful ဒီ AC စစ်စစ်လေးပဲအိပိတ်ပဲနေပဲကိုလို့ဆယ်ရှိရပြီးအောင်လုပ်ပြီးသွားပြီဆိုရင်နားနေတာများတယ်နော်အဲ့နားနေတာများအဲကျွန်တော်ကကျတော့အဲ20နှစ်အရွယ်အတန်စိရုပ်လို့အဲ့လိုမျိုးလုံးနိုင်ငံဟာကိုကြည့်ပြီးအားကြတယ်နော်အဖို့ပို့ပြီးတော့ပို့ကောင်းတယ်ဟုတ်တယ်အဲ့ဒါလေတခုကအမ online မှာ express မလုပ်တော့ဘူးနော်မလုပ်တော့ဘူးအင်းဘယ်လိုဒီဟာတွေကို express လုပ်တယ်ဆိုရင်လည်းသူတွေကကြွားရတယ်ပြောမှာဖြစ်မှာနော်အေးပို့အဓိကအမရဲ့ပုံစံမျိုးကကြွားသလိုမျိုးဖြစ်ဖြစ်သွား online မှာခြားနော် okay baby ဘောနော်ကျွန်တော်လည်းမပြောသင့် okay အဲ့တော့ live sign ကိုကြိုက်တာပေါ့အပြင် live sign အပြင်က live sign ကိုပို့ကြိုက်တယ် live board ဒါပို့နေပြောအမ video ဆိုတော့တပုံမကြည့်ဟုတ်တယ်တူတူပဲကြည့်တပုံမကြည့်မကြည့်ရကြားလိုက်ဘာလို့လဲဆိုအပြင်မှာတစ်ချိန်လုံးတွေ့နေရရဲ့ online မှာကြာတော့ तू อ่ะဒါ तू อ่ะ तू persona เนาะ तू လုံနေရဲ့ပဲပေါ့เนาะโอเคအဲ့တော့နောက်ထပ်အမကြိုက်တဲ့ဟာကဒီတိကအမြဲတမ်းပေါ့เนาะဂရိလည်းတည်တယ်လို့မျိုးအမပေးရတဲ့ဒီတိကပို့လုပ်ပေးအဲ့ဒါကိုအရင်သဘောကျတယ်အမနဲ့မှမဟုတ်ဒီတိနဲ့အလုံးလုံးသမျှစီးပွားရေးလုပ်ငန်းရှင်တွေအကုန်လုံးဒီတိကိုသဘောကျရဲ့ဆိုတာဥပမာ तू อ่ะ marketing video တစ်ပုတ်ကိုပတ်စံအရင်တော့ထားလိုက်ပါတော့เนาะ for example 350နဲ့ရိုက်ပေးရဆို तू က350ဘို့မဟုတ်တော့မဟုတ်တဲ့တထောင်ဘိုးလောက်ပြန်ရအောင်လုပ်ပြီဘသူနဲ့မဆိုရင်အမကတော့ဒီကြီးနဲ့ဆက်ဆံရေးတိုင်းကအမအမတိုင်းပြောရင်အမပူရတယ်အဲ့ဒါပြောချင်တာကအမနဲ့ဒီကြီးရဲ့ friendship မှာအမကပူရတယ်ပူရတယ်အေးပူရတယ်အဲ့ဒါရေးရှင်ပူပွင့်လင်းလင်းအားလုံးဒီကနေ့ဝင်ခံတာပေါ့နော်ပူရတယ်ဟိုသူလူတိုင်းလက်သိရအဲ့ကြောင့်မလို့အမကိုအမြဲအကြအပြင်းအလူတွေအမကိုဒီကြီးကပူတဲကြီးခံတယ်အဲပြီးရင်အမပေးရတာထက်ဒီကြီးကပူပေးတယ်ဒါကလေဖြိုးကတငယ်ချင်းမလို့မဟုတ်ဘူးဒီဒီနဲ့ဆက်ဆံတဲ့သူတိုင်းကပို့ရတယ်ဟုတ်တယ်အဲ့ဒါအဲ့ဒီဥစ္စာကိုသဘောကျတယ်အမလည်းပို့တော့အမဟိုအနည်းဆုံးပုံပေးတော့မျှတမှုတော့အများကြီးရှိရပါတယ်ဒါပေမဲ့ဒီဒီလောက်ဟိုဟာလေစိတ်ကတခါလေကျရင်ကိုငါမမြင့်မြတ်ဘူးလားဆိုတွေးမိရဲ့တိလားအဲ့လိုမျိုးလေစိတ်မထားတတ်တာလားမမြင့်မြတ်တာလားဆိုဒါပေမဲ့အမဟိုပါဘောနော်အဲ့လေအမနဲ့ကျွန်တော်လည်းစီးပွားရေးလုပ်တဲ့ခါမှာအမကလည်းအဲ့လိုမျိုးဖြစ်နေရင်ကျွန်တော်တို့ကမွဲမှာပေါ့တရားလေးကိုအကုန်လုံးပို့ပေးဆိုရင်သူကပို့ပေးလို့ကိုက live ချစ်ရတာကိုကတပင်းကြတခါလေးကျရင်လည်းဟိုငရေတောင်ကြတော့သူပြောရင်ငါလည်းစိတ်ထားကောင်းမှချင်တယ်လို့ငါလည်းစိတ်ထားကောင်းဖို့ပဲစိတ်ထားမကောင်းတာမို့အမစိတ်ထားကောင်းတယ်ဒါပေမဲ့ကျွန်တော်ကကိုကိုပို့ပေးလောကြည့်တာဟုတ်တယ်ပေးလုံးအကြီးရဲ့အဲတကယ်ဟုတ်တယ်သူကပေးလုံးအကြီးတော့ကိုကတအားတွက်ချက်ရရလေသူ့တော့ခဏပြောနင်းလို့လုံးငါလို့အကုသိုလ်ပြီးဖြစ်တယ်လို့ကိုကလည်းသူ့လိုမျိုးပဲစိတ်ကဖြစ်ချင်တာလေဒါပေမဲ့အဓိကသူ့အရန်သဘောချတာကဒါကြောင့်မို့လဲအဲကျွန်တော်ရဲ့ယုံကအလုံးကိုစိတ်ချရုံနဲ့မကောင်းကျွန်တော်မိသားစုတစ်ခုလုံးတော့မှဒီဒီနဲ့ဆိုစိတ်ချကျွန်တော်အဲ့လိုမျိုးသိရမလားဘယ်သူနဲ့မဆိုရင်ဒီဒီကိုထည့်ပေးလိုက်ရမှာလောက်ခိုင်းလိုက်ရမှာအရန်စိတ်ချတယ်ဘာလို့လဲဆိုဒီဒီကပူပေးမှာပဲဆိုတော့အရာချမလို့လေအဲ့ဒါကိုသဘောကျတယ်အမလည်းအဲ့လိုဟိုအလုတ်ကိစ္စမှာအလုတ်ကိုရှင်တန်မိုးရှာတွက်ချက်ရတယ်ဆိုပေမဲ့လည်းနောက်ကျရင်ဘယ်သူနဲ့ပဲဖြစ်ဖြစ်ဟိုပူပေးဖို့ပဲအခုလက်ရှိထက်ကိုဒီဒီလိုမျိုးပူပေးဖို့အမဖြစ်ချင်တယ်ဖြစ်လာမှာပေါ့မီလီယံနာဖြစ်ဖြစ်တဲ့ကောင်အဲ့တော့နောက်ဆုံးတစ်ခုကအမကိုဘာသဘောကျတယ်ဆိုဒါလူကြီးတော်တော်များများလည်းမသိဘူးပေါ့နော်ဘာလို့သူတို့တွေအမကိုအပြစ်မှာမခင်ကြအောင်ไลฟ์ของมาเป็นนี่จ้ะเนาะอม่าเยคอมพานีมาแมเนจหลุดတဲ့ဟာရယ်ပြီးကာချာဘေးလို့တဲ့ဟာလေလာအဲ့တော့ကျွန်တော်ကွန်ပီမှာလူအယောက်40ရှိတယ်လူအယောက်40လုံးကိုကာချာအကောင်းဆုံးဖြစ်အောင်ဘေးလုံးနိုင်တယ်ဘောเนาะပြီးရင်လူတွေကိုအကောင်းဆုံးဖြစ်အောင်แมเนจလုပ်နိုင်တယ်ဘောเนาะပုံမှန်ကျွန်တော်လူအယောက်40မပြောနဲ့လူ100ယောက်လာแมเนจလုပ်ခိုင်းနေတာကျွန်တော်အပေါ်ရံပဲแมเนจလုပ်မှာပြီးရင်တေးချတယ်ဒီလူတွေကမြဲမှာမဟုတ်အမအခုနောက်တော့ဟို human resource ဘောเนาะ HR လုပ်ရတာကမှာဟိုအမတို့အခက်အခဲရှိလို့ပြောရတယ်။ဒါပေမဲ့အဲ့ဒီအခက်အခဲကတခါကျရင်စဉ်းစားတာ is kind of like becoming your super power ဖြစ်ခြင်းစီလေ။ဟုတ်တယ်။နော်။ဟုတ်တယ်။ဘောအဲ့ဒါကာချာကကြာအမတို့ကလွယ်ကွာ။ဘာလို့လဲဆိုတော့ဟိုအဖေကြောင့်မလို့လေ။အဖေကလည်းအိမ်မှာကာချာနဲ့ကြီးပင်းခဲ့ရတဲ့သူဘလို့နေတိုင်းနေတာထိုင်တာစီကံတကြနေခဲ့ဆိုအဲ့ဒါကကိုကလောက်ကလွယ်။အဓိကလူတွေနဲ့ဘာကိုစိတ်ညစ်တာလဲဆိုကိုကပေးပြီးတော့ရင် तू ကကောင်းကောင်းမို့ဆက်ဆံကောင်းကောင်းမို့ပြန်လုပ်ပေးစေချင်တာ။ကိုကပေးဆက်ပြီးတော့ရင်ကောင်းကောင်းမို့မလုပ်တဲ့အချိန်ကျရင်ကိုကစိတ်နာတာပေါ့နော်ပြောမယ်စိတ်မခံစားတတ်တာဒါပေမဲ့အဲ့ခါချာနဲ့
ဥစ္စာဟုတ်တယ်လုံးဝလုံးနဲ့ပို့ပို့ပြီးစူပါပါဝါဖြစ်လာဟုတ်တယ်နော်အဲ့ဒါလေးကိုပြောကြရပေါ့နော်ဘာလို့ဆိုကျွန်တော်လာဆိုရင်မလုပ်နိုင်အဲ့ဒါတွေကဟိုဒီ detail management တို့ management တို့ HR တို့ပြီးတော့ဆို culture building တို့ဆိုရင်ကျွန်တော်စိတ်မရှိဘူးလားအဲ့ဒါဘာလို့ကိုကိုအေးစေးနေတဲ့သူတယောက်ကဘလုံးမှ culture building မလုပ်နိုင်ဘူးလား yeah အဲ့တော့ပြောကြပါတယ်ပေါ့နော်โอเคပါကျေးဇူးပါအဲ့တော့ကျွန်တော်တို့နှစ်ယောက်ကအာဒီတယောက်နဲ့တယောက်ပေါ့မကြိုက်တာရေပြောကြိုက်တာရေပြောပြီးသွားတာအလုံးနားလည်းညီးသွားပြီလားဟုတ်တယ်အဲ့တော့ကျွန်တော်တို့ now episode တစ်ခုအဲမာပြန်ဆုံပါမယ်အလုံးပဲ bye bye